Kendall Fire เนาะ Hello ခင်ဗျားစားပြီးတော့အိတ်လားဟုတ်ပြီ Okay เนาะအိတ်ပါเนาะအိတ်ဖို့တနာရီတိတိအချိန်ပေးတယ်เนาะမအိတ်ငိုက်အောင်ပေါ့เนาะမရိယာတင်ကန်းစာเนาะဆက်သွားဖို့ဖြစ်တယ်မရိယာတင်ကန်းစာမှာနောက်ဆုံးနော်အဆုံးတက်သွားတာကယောမ37နဲ့နော်အဆုံးတက်သွားတယ်ဟမ်52အော်ဟုတ်တယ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 ်โอเคယောမ37ပြန်သွားမယ်နော်ပြန်သွားမှာအဲ့အဲ့ဒီဥစ္စာနော်ပြန်ကြည့်အောင်ဒါကြောင့်အရင်ဧဝကမင်းကနော်ပြစ်ခဲ့ဗီဇနော်ဆရာပြောတယ်နော်အပြစ်တော့မရှိဘူးဟုတ်လားဗီဇအပြစ်မှာအပြစ်တော့မရှိဘူးအပြစ်ကတော့ယေရှုခရစ်တော်အသွေးတော်နဲ့ဆေးလိုက်ပြီဒါပေမဲ့နော်ဗီဇတော့ကျန်တယ်ဇရှိတယ်လို့နော်တတိပေးတယ်နော်ဒါကြောင့်ယောမ37မှာအဲ့ဒီဗီဇအပြစ်နော်ရှိတဲ့လူစားရှိတဲ့လူတွေကဘုရားသခင်ရဲ့နော်အကြံစီတော်ဘုရားအလိုတော်ကိုနားမလည်ဘူးဘုရားကိုမရှာဘူးလူအပေါင်းတို့ကတညစ်တညွတ်ထဲလမ်းတွေပြီးတော့သုံးလို့မရတဲ့လူနော်အသုံးမရတော့သူဖြစ်တယ်လို့နော်ယောမ37:12မှာနော်ဒါနဲ့အဆုံးနော်တတ်သွားတယ်အဲ့ဒီနာဖျားခင်ပေါ်မှာနားမလေခြင်းတွေဖျားဝင်မရှာခြင်းတွေဖျားသုံးလုံးမရတဲ့ဟောအလူတွေရဲ့ဖြစ်သွားတဲ့အခြေအနေကနော်အာရန်အားဖြင့်လူအပေါင်းတို့အထဲမှာမွေးကလေးကနော်ဗီဇအနေနဲ့ပါလာပြီဆိုတာတွေ့ရတယ်နော်အားတော့မရှိတော့ဘူးနော်အဲ့တော့ယေရှုခရစ်ကနော်ယူပလိုက်ပြီဖြစ်တယ်ဒါပေမဲ့ဗီဇတော့ရှိတယ်ဘာပြောလဲအသွေးသားနဲ့ကိုယ်ခန္ဓာရှိနေသေးအဲ့ဒါရှိမှာနော်ကောင်းကင်ဘုံရောက်သွားရင်တော့မရှိတော့ဘူးကောင်းကင်ဘုံရောက်ရင်တော့ဇာတိနော်အသွေးသားမဟုတ်တော့ဝိညာဏကိုယ်ခန္ဓာပြောင်းလဲသွားမယ်လို့နော်ဒါကြောင့်ကျမ်းစာထဲမှာနောက်တစ်မျိုးဇာတိပဂတိလို့လည်းဟောခေါ်တာပေါ့နော်ဒါကြောင့်ဇာတိပဂတိရှိတဲ့အတွက်ကြောင့်လူတွေရဲ့အသက်တာကဘုရားသခင်ရောမ37နော်ဖတ်ဖို့လွယ်လဲဖတ်ပါနော်ဘုရားသုံးလို့မရဘူးဘုရားသခင်ရဲ့အကြံစီကိုနားလည်တဲ့လူမရှိဘူးအလုံးလမ်းလွဲပြီးတော့တညစ်တညွတ်တဲ့အသုံးမရတဲ့လူဖြစ်တယ်လို့နှုတ်ကပတ်တော်ကနော်ဖော်ပြတယ်လို့နော်ဒါကြောင့်ဒီနေ့ညီမရှိတဲ့တန်တန်းသူတန်တန်းသားတွေအလုံးဒါကိုကျွန်တော်သိဖို့လိုတယ်နော်ဒါလူအကြောင်းလူရဲ့အခြေအနေပေါ့လူကအဲ့ဒီအခြေအနေမှာလူတိုင်းရှိတယ်နော်ဆရာပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ဆရာမပဲဖြစ်ဖြစ်အသက်ပဲဘလောက်ပဲကြီးကြီးလူတိုင်းကဒီအခြေအနေမှာတော့ကျွန်တော်မနေ့ကပြောတယ်ကျွန်တော်တို့ကဘာ specialist လဲ I ဆိုတာပါလဲ Okay မှတ်သားပါနော်ဆိုတော့လူတိုင်းမှာရှိတာပဲနော်ဒီနေ့ငါဆိုတာမရှိတာနော်တည်သွားတဲ့လူပဲမရှိဘူးဒါကြောင့်ခရစ်တော်နဲ့အတူလေဝါကတိုင်းမှာတည်ပါလို့ပြောတာနော်တည်တဲ့လူသားငါမရှိဘူးဟုတ်တယ်မလားမတည်တဲ့လူကငါဆိုတာရှိတာပဲဘာဖြစ်လဲဗီဇရှိတယ်လေဇရှိတယ်လေဒါကြောင့်အယက်သမားတွေအယက်ပိုင်းမသွားနဲ့လို့နော်ရင့်ချက်တဲ့နော်ဆရာကြီးကတတိပေးတယ်နော်တကယ်ပဲဟုတ်တယ်နော်ဒါတော့ဝန်ခံရမှာဖြစ်တယ်နော်ဘာဖြစ်လို့လဲယောသကိုချင်းယောသကနော်နေ့တိုင်းသူ့ကိုသွေးဆောင်နေတဲ့နော်မိန်းမရဲ့လက်ကနေနောက်ဆုံးသူဘာဖြစ်လဲထွက်ပြေးရတယ်ပြေးရတယ်လက်တာတခါတည်း
အင်းကြီးတွေပါတယ်တော့မကောက်နိုင်တော့လေ့ရတယ်ကြာကြာနေရင်သူလည်းပါသွားမှာပေါ့အဲကြောင့်လဲကျွန်တော်တို့ကဘာဖြစ်လဲကိုယ့်ရဲ့အားနဲ့ချက်ကိုယ့်ရဲ့ဗီဇကိုယ့်ရဲ့ဇာတ်ကိုသိရင်နော်ထွက်ပြေးတယ်လဲထွက်ပြေးအဲ့ဒီနေရာမသွားနဲ့နော်အာငါတန်ရှင်တော်ဝိညာဉ်တော်နဲ့ပြေးသွားပြီသွားလို့ရမယ်မထင်နဲ့မောသွားမယ်နော်တန်ရှင်တော်ဝိညာဉ်တော်နော်ဘာပျောက်သွားမယ်နော်ဟုတ်တယ်နော်အဲ့တော့ဒါအဲ့ဒီအချိန်နေဒါကြောင့်လူတိုင်းကဒီအချိန်နေမှာရှိရတော့ကြောင့်ဘာမလုံနိုင်ဘူးလေဖျားသခင်ရဲ့အမှုတော်ဟောကျွန်တော်တို့မလုံနိုင်ဘူးဘာလို့လဲဇာရှိရလေဟုတ်တယ်မလားဆိုတော့ဒီအချိန်နေနဲ့ဖျားသုံးလို့မရဘူးဖျားသုံးလို့မရဘူးဟောကြည့်ကြည့်အောင်နည်းနည်းလေးပေါ့ဆိုတော့အဲ့ဒီအချိန်နေမှာရောက်တဲ့လူဟာလမ်းလွဲတယ်နားလေခြင်းမရှိဘူးလို့ဘာကြောင့်ပြောသလဲဆိုရင်ကြမ်းပိုက်၃ပိုက်ဟောကျွန်တော်ပြီးမယ်လို့နော်ကြမ်းပိုက်၃ပိုက်ယောဘအခန်းကြီး27ကိုကျွန်တော်ကြည့်ရအောင်။ယောဘကျောင်းဝတ်တုံးကိုကျွန်တော်ကြည့်အောင်နော်။ယောဘ27ကိုအရင်ဖတ်ပါ။ကဲကျွန်တော်တို့အားလုံးတွေ့ရင်ဖတ်ပါ။ဒါကြောင့်ဇာရှိတဲ့လူဇာတိရှိတဲ့လူငါဆိုတဲ့သဘောနဲ့အသက်ရှင်တဲ့ဟောအမှုတော်ဆောင်ယုံကြည်သူကဘုရားသခင်အပေါ်မှာဘယ်လိုသဘောထားသလဲဆိုရင်ငါတို့ဓမ္မထွက်သွားလို့ကိုတော်ဤတရားတော်ကိုငါတို့မသိလို့ဟူ၍၎င်းအနန္တတကုရှင်သည်အဘယ်သို့သောသူဖြစ်၍ငါတို့သည်ဝတ်ပြုရမည်နီသူကိုဆုတောင်းလင်အဘယ်ကျေးဇူးရှိလိမ့်မည်နီဟုဆိုတတ်တယ်ကောင်းနေမှာဘုရားသခင်ကကောင်းကြီးပေးနိုင်တဲ့ဘုရားအနန္တတကုရှင်ကမဆားတယ်ဆိုတာသိရင်သိပဲဒါပေမဲ့နှလုံးသားထဲမှာဇာတိပဂရိနော်ဗီဇထဲမှာနော်ဘာရှိလဲအာအလကားပါကွာအာမသိကြမှာဦးတဲ့နော်ဘယ်အကိုတော်ရဲ့တရားကိုငါတို့မသိကြဘူးနော်နှုတ်ကပတ်တော်ဦးမှာနော်ဟုတ်လားဘုရားသခင်နှုတ်ကပတ်တော်လည်းစိတ်ဝင်စားဦးနော်အနန္တတကုရှင်လို့ပြောပြတော့မှအဲ့ဒီအနန္တတကုရှင်ဆိုတာဘယ်လိုလဲกว่าတဲ့နော်ဘယ်လိုလူမလို့ငါတို့သူ့ကိုဝတ်ပြုကိုးကွယ်ရမလဲဆုတောင်းရင်ရောဘာတွေပေးနိုင်မှာမလို့လေမင်းတို့ပြောရင်ဟာဆုတောင်းဆရာကြီးကဆုတောင်းပေးမယ်ဆုတောင်းပေးမယ်ဘာတွေပေးနိုင်မှာမလို့လေလို့ဆိုတတ်တယ်အဲကြောင့်ဇာတိသဘောကနော်ဘယ်ကနေစလဲဖျားစကားနောက်မထောင်ခြင်းဆိုရယ်ပုံကံခြင်းကလေပုံကံခြင်းကနေလာတဲ့အတွက်ကြောင့်ဗီဇနော်ရှိတဲ့လူဟုတ်ကဲ့လားတကယ်ယေရှုရဲ့အပြစ်ခွင့်လွှတ်ခြင်းကိုရတော့လေဗီဇဇာကကြံသေးတဲ့အတွက်ကြောင့်အဲ့ဒီဗီဇဖြစ်တဲ့ဇာတိကိုနော်အခွင့်ပေးပြီးတော့မှကိုယ့်အသက်တာမှာငါဆိုတာဟောဦးစားပေးတဲ့အခါမှာတဲ့ဖခင်နဲ့ပတ်သက်တဲ့အရာတွေကိုနားမလည်ဘူးမသိဘူးမတိကျင်ဘူးစန္ဒမရှိဘူးဖះကိုဆုတောင်းရောဘာရမှာလဲအဲ့ဒီအနန္တတကုရှင်ကိုကိုးကွယ်ရင်ဘာဖြစ်မှာလဲဆိုတော့နော်စင်ကြေပေါ့နော်ဆရာကြီးကတခုပြောရင်ကျွန်တော်ဆုတော့တောင်းရင်စံစာတော့လေကျွန်တော်ဖတ်တော့ဖတ်ချင်တယ်ဒါပေမဲ့ကျွန်တော်အလုပ်ကလေးဆရာမနေ့9နာရီရနေပြီးတော့
တော့ညာ9နာရီရနေမနေ့9နာရီအထိရကျွန်တော်လေးဘလုံးဟာမတထေးရလဲခွင့်တောင်းတင်းနေနေခွင့်မပြုဘူးเนาะဆင်ကြီးလေးဘာလို့လဲအထဲထဲမှာเนาะဖရာခင်နဲ့ပတ်သက်တဲ့အရာကိုเนาะမခံယူနိုင်ဘူးတဲ့ဘာဖြစ်လို့လဲဇာရှိတယ်เนาะအဲ့ဒါလူတိုင်းရဲ့အခြေအနေပဲเนาะဒီနေ့လူမှန်ဒီအတိုင်းပဲဘာရှိလဲဇာရှိတယ်ဖရာအရာတွေစိတ်ဝင်စားဘူးစကားနားမထောင်ခြင်းဆိုတဲ့ပုံကံချင်းရှိလားမရှိလားအေးတင်တန်းရှိကဒါမလုပ်အောင်ဆိုအဲ့ဒါမှလုပ်ချင်တာဟုတ်တယ်မလားဟုတ်တယ်ဆရာလေးမြန်မာပြည်မှာတင်တန်းဩဆရာကတော့3လတင်တန်းပုံ2နှစ်เนาะအမှုတော်ဆောင်နဲ့မွေးထုတ်တဲ့တင်တန်းမှာဆရာကဘာလုပ်လဲဆိုရင်စီကံချက်အဲမှာဘာပါလဲဆိုရင်တင်တန်းကာလ2နှစ်အတွင်းမှာတရားနဲ့တရားဤစားမဖြစ်အောင်စာမပေးရဘူးစကားမပြောရဘူးချိန်ပြီးတော့ဘယ်မတော့ဘူးစီကံချက်ထုတ်လိုက်အဲ့လည်းထုတ်ပြီးတော့နော်ဈေးစားတွေထားလိုက်တာအတွဲကြီးခုနှစ်တွဲရှစ်တွဲနဲ့ဆင်းရင်းရတယ်ဆရာဦးနော်ထောင်းလိုင်းရေးရအဲဆရာဘူဟိုထောင်းလိုင်းရေးပေါ့နော် CIA ရဆရာဦးတရင်ပို့လိုက်တယ်ဆရာရဲ့အဲစီကံချက်ထုတ်ပြီးတော့မှအခုခုနှစ်တွဲရှစ်တွဲဖြစ်နေအပြာဒနာပဲကဲကောင်းနေခေါ်လာလာလာအတွဲကြီးအင်တာဗျူးပြုံးစီပြုံးစီနဲ့ရောက်လာဆရာဘယ်လိုလုပ်သိရလဲကျွန်တော်တို့ကျွန်မအတွေ့ဟဲ့ငါမင်းတို့ဆရာကွာလို့เนาะမင်းတို့ထက်ငါခြေလမ်းเนาะအရှိန်နေ3လလောက်မသားရင်ငါဆရာမလုပ်ဘူးငါတပည့်လုပ်မှာမင်းတို့ဒီတင်တန်းမှာအုတ်ချုပ်တင်တန်းမှုခန့်ပါလို့ငါတိတယ်လို့သူတို့အံ့ဩကြတယ်เนาะဆရာသူမေးတယ်ဘာဖြစ်လို့စီကန်းထုတ်တာတိတယ်တဲ့ဘာဖြစ်လို့မင်းစီကန်းထုတ်ရသားနဲ့ဒီစီကန်းကဘာလို့ဖောက်ဖြစ်တာကျွန်တော်လူတွေတော့တိတ်မပြောရဲဘူးပေါ့ဒါပေမဲ့ဆရာတွေရင်းနှီးတဲ့လူတွေတော့တော်တော်ရှိပါတယ်နော်ဆရာလည်းရင်းနှီးနေတတ်တယ်ဆရာနဲ့တပည့်ဆိုတာမဟုတ်ဘဲနဲ့နော်သားသမီးလိုပဲဟမ်တမီးလိုသားလိုပဲနေတော့ရင်းနှီးပါတယ်တော်တော်များများတယောက်ကဘာပြောလဲဆိုတော့ဆရာလည်းစိတ်ဆိုးရင်ဆိုးပါတယ်အေးအေးပါကဲပြောပါမင်းအောင်ကျွန်တော်ကလေအစတော့ကတော့အဲ့ဒီကြီးစားတွေပဲထားမသိဘူးတဲ့ဘာမှမသိဘူးတဲ့ဆရာစီကန်းထုတ်လိုက်တော့မှကျွန်တော်တို့ကလာနှိုးသလိုဖြစ်သွားတယ်စီကံကျရေးစားမထားဘူးဆိုတော့မှဟာအဲ့တော့မှထားကျင်တာတဲ့ဆရာအဲ့တော့မှလေကောင်မလေးကြီးကြည့်တော့အချောလေးတွေဟာတင်မိုက်ဟာဟုတ်သွားပြီကွာငါတို့ဆရာငါတို့ကိုသတိပေးလို့အဲ့တော့မှစော်လေးတွေကောင်မလေးတွေလည်းအဲ့တော့ဘဲအမိုက်လေးတွေတွေ့တာအဲ့တော့မှဆရာမပြောရင်အဲ့စီကံမထုတ်ရင်ကျမတို့လည်းမသိဘူးတဲ့ပြောလိုက်တော့ဒါကြောင့်ဘာသဘောရှိလဲပုံကံကျင်တဲ့သဘောဇာဆိုတာပါလေမလုံနေဖရာက no လို့ဆိုရင်အဲ့ဒါကိုပုံကံပြီးတော့လှုပ်ချင်တဲ့သဘောဟာလူတိုင်းမှာရှိတယ်။ဟုတ်တယ်မလား။အဲ့တော့စီကံနဲ့ပြင်းညံ့နေမရဘူးကွာ။ပြင်းညံ့နေတုတ်လို့မရဘူး။အဲ့တော့ဆရာကဘာလို့လဲ။ဆရာလဲနော်ဆရာပဲကွာနော်။အဲသူတို့တက်လှင်တာပဲ။အဲ့တော့ဆရာကနှုတ်ကပတ်တော်နဲ့ပြီးအင်တော်ရင်တင်ကားစာတင်ချပလိုက်။ပြီးတော့ဖြည့်စေးပေးလိုက်။အဲ့ဒီကကြောက်ရအဲ့ဒီရှစ်တွဲဆုံးကဘာပြောလဲ။ဟာဆရာစိုးစိုးကမတင်လို့ဆရာမစိုးစိုးကမတင်လို့စိုးစိုးတဲ့ဒီစားတွေမထားပါဘူးတဲ့ဖခင်အလိုတော်စောင့်ပါဘောတဲ့အေးဒါပဲလေလို့အဲ့ဒါပဲမင်းတို့ဖြည့်စည်းပေးတာနော်အဲအလုတ်ဖြစ်သွားတယ်နော်အလုတ်ဖြစ်သွားတယ်ကွာဒါဒီနေ့ဇာကပါလေစကားနာမထောင်တဲ့သဘောပုံကံတတ်တယ်အဲ့ဒါလူတိုင်းမှာရှိတယ်ဒီနေ့အဲ့ဒီဇာရှိတဲ့အတွက်ကြောင့်ဗီဇာဇာတိရှိတဲ့အတွက်ကြောင့်ဇာတိနဲ့ငါဆိုတော့နဲ့အသက်ရှင်တဲ့လူဟာဖခင်အမှုတော်ဆောင်လွှင့်မရဘူးလုပ်ငန်းတော့လုပ်လို့ရတယ်เนาะလုပ်ငန်းလုပ်လို့ရတယ်เนาะမနေ့ကဆရာပြောပြီးအမှုတော်နဲ့လုပ်ငန်းနဲ့တူလားဝန်ဆောင်မှုပေးရတဲ့မတူဘူးဝန်ဆောင်မှုလူတိုင်းပေးတတ်တယ်เนาะဒါပေမဲ့ဖခင်အမှုတော်တိတ်ခက်တယ်ဒါကြောင့်ဖခင်ကเนาะဘာလုပ်ရလဲဆိုရင်ဖြည့်ဆည်းပေးရမယ်ဆိုတွေ့ရတယ်เนาะအဲ့ဖခင်ဖြည့်ဆည်းအကြောင်းလည်းပြောမှာပေါ့เนาะကဲဒီပုံကံတတ်တဲ့သဘောဟာเนาะကွရယောမအခန်းကြီး3အငယ်ဟော71 72မှာရှာတော့သူမရှိဟလာနားလေတော့သူမရှိဆိုတာဘာကိုဆိုရလဲတဲ့နော်အဲ့ဒီအဓိပ္ပာယ်လေးကိုနော်နည်းနည်းပြောချင်ပါတယ်နော်ကဲယောမအခန်းကြီး27မှာဗီဇနဲ့အပြစ်နဲ့အသက်ရှင်တဲ့လူဇာတိကိုဦးစားပေးပြီးတော့အသက်ရှင်တဲ့လူကဖျားကိုဘယ်လိုသဘောထားလဲမလို့ခြင်းဘူးတဲ့မကိုးကွယ်ခြင်းဘူးစုမတောင်းခြင်းဘူးဖခင်အကြောင်းတွေမသိခြင်းဘူး
ကိုးကွယ်ရင်လဲဖယားကိုအားကိုးရင်လဲကွာတဲ့ဘာအကျိုးရမှာလဲလို့အဲ့ဒီအတွေးခေါ်ရှိလားမရှိလားရှိပြီးသားဖြစ်ပါတယ်ဒီနေ့ဆရာပြောချင်ပါတယ်အဲ့ဒီယောဘ21 14 15ရဲ့အတွေးခေါ်နဲ့ခံယူချက်ဟာမယုံကြည်သူတွေဖယားမသိတဲ့လူတွေရဲ့ခံယူချက်ပါဒီနေ့ဖယားမသိတဲ့လူတွေကဘာပဲစဉ်းစားလဲငွေရဖို့စီးပွားရေးဘယ်သူ့ကိုကြောပြီးတော့ဟိုကောင်ကအမြတ်တစ်ထောင်ရရင်ငါအမြတ်9000ရအောင်ဘယ်လိုလုပ်မလဲဒါပဲစဉ်းစားနေရလေတရားတန်တဲ့အရာကိုတစ်ထောင်ရအောင်ငါဘယ်လိုရောင်းမလဲဘာဆိုလုပ်တဲ့အခါမှာဟလာတကယ်တော့တစ်ထောင်နှစ်ထောင်ပါပဲ9000 10000ဘယ်လိုတောင်းမလဲဆိုညဉ့်ညဉ့်နဲ့ဒါပဲစဉ်းစားနေတာအဲ့ဒါကမယုံကြည်သူတွေရဲ့အတွေးခေါ်ပါလို့အဲ့ဒီမယုံကြည်သူတွေရဲ့အတွေးခေါ်ဟာမှားပါလေအယုံကြည်သူတွေကမေးမယ်မင်းတို့ဖယောက်ဆူတောင်းတာဘာရလဲကွာဆိုတော့ယုံကြည်သူတွေလည်းဘာမှမပြောတော့ဘူးဒီကွာဟိုဟိုသူများကြီးတက်တေခံတော့လေဖယောက်ခင်ကောင်းမြတ်တယ်လို့ပြောတာဟိုတနေ့ကတော့ဆောလာကြီးကတက်ပြီးတက်တေခံတော့ကျွန်တော်ကတံမဲတက်တယ်ဒါပေမဲ့အခု neck tie တက်ပြီးတော့မှဒီမှာဘာညာပြောသွားတာကွာဟုတ်ချင်လို့ဟုတ်မှာပေါ့ဟမ်ဟုတ်တယ်မလားဘာလို့လဲဇာတိပတိနဲ့နော်အသက်ရှင်နေရင်ကဲဒီညင်းတို့ရောက်တော့လေတမာတရားကိုမသိဘဲနဲ့ဇာတိပရိနဲ့အသက်ရှင်နေရင်နာမည်ပဲကွာမယ်နော်ယုံကြည်သူဆိုတဲ့နာမည်ပဲအသက်တာနဲ့စိတ်နှလုံးကမယုံကြည်သူနဲ့ပါချားလဲပါချားလဲတူတူပဲတူတူပဲမယုံကြည်သူလဲလိန်တာပဲကိုလဲလိန်တာပဲဆိုရင်ဘာထူးမလဲသူလဲဆဲတာပဲကိုလဲဆဲတာပဲလေဘာထူးမလဲဟုတ်ရမလားဒါကြောင့်ကြည့်အောင်ယောဘ21နဲ့ကပ္ပဝုချံ15တိနဲ့နော်နှိုင်းရှင်ပြီးတော့ကြည့်အောင်မယုံကြည်သူတွေကဘာထင်လဲဖယားကိုကိုးကွယ်ခြင်းကအဓိပ္ပာယ်မရှိဘူးဖယားစကားနားထောင်ခြင်းကအဓိပ္ပာယ်မရှိဘူးဖယားကိုဆုတောင်းရင်ဘာမှအကျိုးမရဘူးလို့နော်မယုံကြည်သူကထင်တော်လဲနှုတ်ကပတ်တော်မှာဖယားကိုဇာတိပိကိုဦးစားမပေးဘဲနဲ့ဖယားကိုကြောက်ရွံ့တဲ့လူတယောက်ရဲ့အသက်တာကြောင့်ဖတ်မယ်နော်ကပ္ပဝုချံ15အငယ်1ပါကြည့်ပါအာဗျာကိုဖျားခင်ဘာပြောလဲမင်းမစိုးရင်နဲ့တဲ့မင်းကိုငါကာကွယ်ထားတာမင်းကငါရဲ့နော်ငါကတင့်ရဲ့အကွယ်အကာဖြစ်တယ်တဲ့မင်းငါကိုနော်ကူစားပြီးတော့မှအသက်ရှင်ခြင်းချင်းရဲ့အကျိုးတည်အလွန်ကြီးလှဤကိုမိန့်တော်မူတယ်တကယ်တော့ဖျားခင်ထာဝရဘုရားအနန္တတကောရှင်ကိုကိုးကွယ်ခြင်းရဲ့ကောင်းကြီးမင်္ဂလာကပါလေကာကွယ်ခြင်းခံရမယ်အလွန်ကြီးရဲ့ဒီနေ့ဖယားသားရင်းနဲ့မယုံကြည်သူနဲ့မတူဘူးနော်မယုံကြည်သူရဲ့တခုခုဖြစ်ရင်တေချာရှိသေးသွားတာပဲဖယားသားရင်းတခုခုဖြစ်ရင်ဖယားသခင်ကာကွယ်လားမကာကွယ်ဘူးလားကာကွယ်ထားတယ်ဟိုမှာသူရဝင်းတက်တည်ခံသွားပြီဟမ်ဆယ်ဘင်းကားကြီးအောက်ထဲဝင်ကျုံတာဆက်ကင်နဲ့ဟမ်မစိုးဘူးနော်ကျော် MC ဟန်တော့တက်တည်ရှိတယ်နော်ကျားဆဗင်းကောင်းကိုကျုံထဲရတာတည်သွားနိုင်တယ်ဒါပေမဲ့ဘုရားသခင်ကာကွယ်လားမကာကွယ်ဘူးလားဘုရားမကာကွယ်ရင်သူရောက်ဝင်းဒီမှာမမြင်တော့ဘူးနော်ဟုတ်တယ်အဲကြောင့်ဘုရားကာကွယ်တယ်တလက်တွေပဲနော်ပတ္တိယမှာဆရာသားလဲဆက်ခဲ့တိုက်ပါတယ်နော် accident ဖြစ်တယ်ရောက်တော့သူ့ရင်းနဲ့ဟမ်မျက်စိတစ်ဖက်ပတ္တိစီဟာမျက်လုံးမှထွက်သွားပြီလားတော့မသိဘူးပေါ့ဘာမှမသိဘူးပါ။ဘာမှ view မဆိုင်နိုင်တော့ဘူးနော်။ဘာမှပလိတ်ကိုပြောတယ်မင်းငါ cycle လဲယူခြင်းယူသွားအလကားယူလဲယူသွားနော်။တအားဆေးုံကားပေါ်တင်ပြီးတော့ဆေးုံမှာနော်။လူနာကိုအရင်ဦးစားပေါ့။ပတ်စံလည်းမရှိဘူး။ပတ်စံ4000ပဲရှိတယ်။အိတ်ထဲမှာ2000 ATM နဲ့မှာ2000ဒါပဲ။နော်သိရမလား။ထိုင်းနိုင်ငံမှာဆေးုံရောက်ပြီဆိုရင်လည်းအနည်းဆုံးတောင်းကနန်းဟန်နေနော်။အဲဆေးဝလက်မရှိလို့တော့ဘတ်30ပေါ့ဆရာကဆေးဝလက်မမရှိဘူးလေဆရာကဗီဇာနဲ့နေတာလေနော်နိုင်ငံခြားသားဆိုတော့30နဲ့မရအောင်ထိုင်းနိုင်ငံသားမဟုတ်ထိုင်းနိုင်ငံဘတ်မရှိမရအောင်ဒါလည်းဗီဇာနဲ့နေတာចောင်းသားဗီဇာနဲ့နေတာလေပြီးပွဲသိမ်းမယ်
စေယုံရောက်တော့အာပေါင်းစုဒီပါအခုလုံးစည်ရင်လုတ်ပြီးတော့အာမျက်စိထိသွားတယ်အဲ့တော့ဆရာဝန်ပြောတယ်မင်းမျက်စိအထူးကဆရာဝန်ကြီးနဲ့နော်ဒီညတွေ့ရမယ်ပြီးရင်အဲ့ဒီဆရာဝန်ကြီးကမင်းသားရဲ့မျက်စိကိုခွဲစိတ်မယ်လို့ငါတို့ထင်တယ်တဲ့သွားပြီပေါ့နော်ခွဲရင်တော့3လေး5000တော့အတာလေးပေါ့အဲ့မှာ4000ပဲရှိတယ်လေအဲ့ထဲမှာ2000 ATM တော့2000လေနော်ဒါပေမဲ့ဖះကာကွယ်တယ်နော်ဆရာဝန်ကြီးရောက်လာပြီးတော့မှခွဲစိတ်ဖို့ပေါ့နော်ပြောပါလေမျက်စိကိုတခြားစစ်ကြည့်တဲ့အခါမှာနော်မျက်စိကဘာမှမဖြစ်ဘူးအပေါ်ရံပဲထိသွားတာအပေါ်ရံပဲဒဏ်ရာရအแทးကမျက်လုံးကဘာမှမဖြစ်ဘူးတဲ့ဒါပေမဲ့ခွဲစိတ်ကူးတော့ပြီးဒီအပေါ်ရံမှာထိသွားတဲ့ဒဏ်ရာတွေတော့ပြန်ပြီးတော့မှကူးတော့ဖို့လိုတယ်တဲ့အဲ့ဒါမင်းသဘောတူလားအာသဘောတူတာပေါ့လက်မထိုးထိုးတာပေါ့ပတ်စံတဲ့ပြားမှမရှိဘူးနော်ဒါပေမဲ့ဖះရှင်ပြင်ရှင်သွားတယ်နော်အာစိုက်ကယ်တိုက်တာတော့ဘုဒ္ဓဟူးနေ့မှာတိုက်တာဖြစ်တယ်ညမှာရှင်းဝင်တက်တယ်ညမှာအာ operation လုပ်တယ်12နာရီလောက်မှာနော် operation ပြီးတယ်အဲဒီမှာကိုကျော်လင်းတော့ဘာရောလားဆရာညီကိုလေးတော့အနားမှာပေါ့နော်ကိုကျော်လင်းကတော့ပတ်စံအထုတ်နဲ့လာတာဆရာမပူနဲ့ဝေးကြီးကျွန်တော်ရှိတယ်တဲ့အေးသိပါတယ်လို့နော်ဘုရားပြင်ဆင်ထားရယ်နော်အဲသူ့ကသူအလိုလျောက်ပေါ့နော်အဲရောက်လာတယ်နော်အဲဒါလည်းဘုရားရဲ့ပြင်ဆင်မှုပေါ့ဆိုတော့ဆရာအိမ်ညမဆွတောင်းနဲ့ကိုရောလို့ကိုရောကကာကွယ်ပေးလို့မျက်စိတော့မထိဒါပေမဲ့အပြဿနာရှိတယ်။ဘာပြဿနာရှိလဲဆိုတော့စနေနေ့မှာအဆရာတို့အရေးကြီးတဲ့ကိစ္စပေါ့နော်ချောင်းဆိုတာနော်ချောင်းမက်ဆန်ဆိုတာအခုဥက္ကူကအဲ့ဒီမှာနော်သာသနာပြုနေတယ်အဲ့ဒီမှာတွားပြီးတော့မှခရုစိတ်နော်ခရစ်စမတ်ပွဲလုပ်ပြီးရင်အဲ့ဒီမှာဘုရားသခင်တကားဖွင့်ပြီးတော့အဲ့ဒီမှာနော်တက်ဆွဲတော့မှာပေါ့နော်ဝင်သိမ်းတော့မယ်အဲ့ဒီတကောင်းနော်ခရစ်စမတ်နဲ့အဲမေးပါညိုင်ပြီးတော့မှအဲလူတွေကိုအာယုံဖန်းစားပြီးအဲ့ဒီမှာဝင်ပြီးနေရာယူဖို့ပွဲအဲ့ဒါဆရာမတော်လို့မရဘူးအဲ့တော့ဆရာဆူတောင်းတယ်ဘုဒ္ဓဦးနေ့မှာစနေနေ့မှာတော့ရမယ်တကယ်လို့သားဆီဟိုမှာကြံခဲ့မယ်ဆိုရင်လည်းဒုက္ခပဲဆရာဇနီးကမြန်မာပြည်ပြန်သွားတယ်ဒါပေမဲ့သူ့ကိုဖုန်းဆက်ပြီးတော့ပြန်လာခိုင်းတယ်နော်တောက်ကြနေမှာပြန်ရောက်မယ်ဒါပေမဲ့ဇနီးပြန်ရောက်ရင်လည်းဆီဟိုကအဝေးကြီးလေဆီဟိုလည်းမတော်တတ်ဘူးနော်ဆိုတော့စိတ်ကလည်းအနောက်ဆန်တငငငင်ပေါ့နော်ဟာဟိုမှာတားလည်းဆေးဟိုမှာမိမလည်းမတော်တတ်ဘူးဒုက္ခပဲအဲ့လိုမဖြစ်ချင်ဘူးလို့ကိုရောအဲ့ဒီညမှာနော်ဘာဆူတောင်းလဲဆိုရင်ဘုရားသခင်တော့ကျွန်တော်တားရဲ့အဲ့ဒီဒဏ်ရာကိုဒီညကိုရောယူသွားပါလို့တယောက်တည်းပေါ့ဆရာတယောက်တည်းဒါမဲ့အားလုံးကူပြီးတော့ဆွတောင်းတဲ့လူတော့အများကြီးပေါ့ဒါမဲ့အဲ့ဒီဆွတောင်းချက်တော့ကိုယ့်အကူပဲတောင်းတာပေါ့နော်အဲ့ဒီခွဲစိတ်ခံခွဲစိတ်နေတော့ခွဲစိတ်ခံရှိမှနော်ရှောက်ဘရမဆွတောင်းတယ်ကိုရောဒီညဘာလို့လဲကျွန်တော်စနေနေ့မှာနော်ကျွန်တော်တော့မှာဖြစ်တယ်နောက်ဆန်တင်ငင်ရင်လည်းနော်မဖြစ်ဘူးစနေနေ့မှာအပြီးအပြတ်နော်ကောင်းအောင်ဝင်သွားဖို့ရင်မဆပါလို့ဆူတောင်းတယ်နော်လူအနေနဲ့ဆိုဖြစ်နိုင်လားဖြစ်နိုင်လားခွဲတော်ခွဲစိတ်ရတယ်လေနည်းနည်းလေးပြဲသွားတာမဟုတ်ဘူးဒီမှာတစ်ခုတစ်ခုလုံးနော်အခုလည်းအခုနောက်ဆက်တွေ့လည်းမပြီးသေးဘူးဆေးတွေဘာတွေထဲအခရီးမ်တွေဘာတွေဒီဒဏ်ရာပြောက်အောင်အမျိုးဆုံးအခုတော့မှနော်လိမ့်နေတော့မဲတလောက်ထိသွားတာနော်မျက်လုံးကမထိတာဖះကာွယ်လို့ပေါ့ထိသွားရင်တော့ပြီးပြီလေတစ်ဖက်ကမ်းသွားပါလေမဖြစ်နိုင်ဘူးဒါပေမဲ့ဆူတောင်းတဲ့အခါမှာဘုဒ္ဓဦးနဲ့ဇာသာပတိနဲ့မနဲ့မှာဆရာဝန်ကြီးကရောက်လာပြီးတော့မှဘာပြောလဲဆိုရင်သူ့ရဲ့အုတ်ထင်းသူပေါ့နော်ဟိုတည်းကလက်မထိုးတဲ့လူသူ့အဖေတဲ့တွေ့ကျင်တယ်ဟာဆရာလည်းစိတ်ပူသွားတယ်နော်ခင်ဗျားတားရဲ့မျက်စိကခွဲစိတ်ပြီးတော့နော်ကျွန်တော်ကဘာမှမဖြစ်ဘူးလို့ပြောတော့အခုတော့ကမ်းမယ်ပါညာပြောမလားပေါ့နော်စိတ်ပူသွားတယ်။သူကဘာပြောလဲဆိုတော့မျက်စိကအလုံးကောင်းသွားပြီ။အဲ့ဒီအပေါ်ရံမှာဖြစ်နေအကုန်လုံးသူကုလိုက်ပြီ။အဲ့ဒါစိတ်ယုံကနေဆင်းကျင်သလားတဲ့။အဆင်းကျင်တာပေါ့။ဆင်းကျင်တာပေါ့။ဆင်းတော့တဲ့။အဲ့ဒါကျွန်တော်အခုလက်မထိုးမယ်ခင်ဗျားနှိမ့်လေကြရင်၃နာရီလောက်ကြာရင်ဆင်းတော့တဲ့။ကြည့်နော်ဖះလှုပ်တာနော်ဘလို့မဖြစ်နိုင်ဘူးနော်အင်္ဂါနေ့မှာတိုက်တယ်အင်္ဂါနေ့မှာခွဲတယ်ဗုဒ္ဓနေ့မှာ sorry ဗုဒ္ဓနေ့မှာပြောတာကျွန်တော်ဇာသာပတိနေ့မှာဆင်းလို့ရပြီတဲ့၃ရက်ပဲအင်္ဂါဗုဒ္ဓဟူဇာသာပတိနေ့မှာဆင်းလို့ရပြီဆင်းကျင်တယ်ဆိုအဲ့ဒါဗုဒ္ဓနေ့မှာခေါ်ပြောတာဇာသာပတိနေ့ကျရင်နောက်ဆုံးသူကြည့်ပြီးရယ်ဆင်းခွင့်ပြုမယ်ဆင်းကျင်လားမဆင်းကျင်လားဆက်နေတယ်ပဲနေခြင်းပဲဟောပတ်စံဟိုမှာမျိုးလုံးပြူးနေပြီမလားပတ်စံကနော်2000ကျော်လောက်ကျနေပြီ။နော်ပြီးရမယ်။4000ပဲရှိတယ်နော်။
ဆိုတော့ဇာတာပတိနေ့နှစ်လက်မှာဆေးရုံကဆင်းပဲเนาะခွဲစိတ်ကုသတာအကုန်လုံးဘယ်လောက်ကြလဲဆိုတော့3000ကြတယ်ဒါပေမဲ့ဘာကတဝက်ကူနော်ဖះအလုတ်လုတ်သွားလဲဆိုတော့ကျွန်တော်ဝယ်ထားတဲ့ဆိုက်ကယ်ကအစ်စ်အဲ့ဒီဆိုက်ကယ်က tollable ဆိုတော့ရှိတယ်အဲ့ဒီဟာကလာကုမ္ပဏီကချက်ချင်းတီးချက်ချင်းလိုက်လာယူချက်ချင်းစာရွက်ဆိုင်အလုတ်ပြီးတော့မှတဝက်ပေးပလိုက်တယ်တောင်းခွဲပေးလိုက်တယ်ဒါကြောင့်တောင်းခွဲပဲပေးရတယ်နော်ခြေကဆင်းတဲ့ခါမှာအဲကုကျော်လင်းလင်းရှိတော့ဟလာကျေးဇူးတော်ပေါ့နော်ကျွန်တော်မှရှိတဲ့ဟာနဲ့ပေါင်းပြီးတော့မှနော်သူစီကတောင်းလောက်ယူပြီးတော့မှကျွန်တော်ရှင်းလိုက်တော့ပြီးသွားတယ်ပွဲသိမ့်သွားတယ်နော်စနေနေ့မှလည်းအေးစီစီနော်တကားဖွင့်ပြီးတော့6ဟာအခုတော့နော်ကလေးအယောက်40လောက်နော်ဟိုမှာဖေရအလုတ်လုံးနေပြီဖြစ်တယ်မကြခင်မှာအတင်းတော်ဖြစ်လာမယ်နော်မကြခင်မှာနော်အဲစာတင်ချောင်းလဲနော်အဲဖြစ်သွားပြီပြီပြင်ပြင်ပေါ့နော်ဒါတော့ပြောချင်တယ်လို့နော်ဖေရခင်ဒီနှုတ်ကပတ်တော်ကအလကားရေးထားတာမဟုတ်ဘူးဒါပေမဲ့ဖေရကိုမတိတဲ့လူတွေဇာတိအားဖြင့်မယ်မယုံကြည်သူလိုအသက်ရှင်နေတဲ့လူကဒီအတွေ့အကြုံနဲ့ဒီအဘွေရာတွေကိုကျွန်တော်မမြင်ဘူး။ဘာပဲမြင်မလဲ။ယောဘ27ပဲ။အဲ့ဒီဖျောက်ကိုကိုးကွယ်လဲဘာအကျိုးရမှာလဲကွာ။အလကားပါကွာ။ဆွတောင်းရလဲဘာဖြစ်မှာလဲ။ငါတို့လဲတောင်းတာဘာမှမရဘူးကွာ။နော်။ဘာမှဘယ်ရမလဲ။နော်။ဇာတိနဲ့အသက်ရှင်နေတဲ့ရေနော်ဖျားသခင်တကူတော်ကိုကျွန်တော်မခံစားဘူး။ဇာတိနဲ့အသက်ရှင်နေတဲ့နော်ခရိယန်ရဲ့အသက်တာဘာနဲ့တူလဲ။မယုံကြည်သူအတိုင်းပဲဘာမှမထူဘူးနာမည်ပဲမတူတာเนาะနာမည်ကြီးထမင်းကလို့ပြောရမှာပေါ့နာမည်ကယုံကြည်သူထာဝရဘုရားကိုကိုးကွယ်သောသူအောင်မြင်သောသူကြိုက်တာပြောเนาะအောင်မြင်တာလည်းမရှိဘူးเนาะအံ့ဖွယ်တယ်ဟာလားကောင်းမြတ်တာလည်းမရှိဘူးเนาะသူများကြီးတက်တည်ခံတာကြားပြီးမှအေးအဲ့လိုငါလည်းဖြစ်နေဖြစ်ရင်လည်းဖြစ်မှာပေါ့ကွာဟိုကဟောတော့တက်တည်ခံတော့တာပဲဆိုတာတော့ပဲเนาะဖြစ်မှာဖြစ်တယ်ဘာဖြစ်လဲဖះသခင်တာသမီးယုံကြည်သူအနေနဲ့ကျွန်တော်အသက်မရှင်ဘူးဆိုတွေ့ရတယ်။ဒါကြောင့်ဇာတိနဲ့ပဂတိငါဆိုတာနဲ့အသက်ရှင်နေသူ၏အမှန်ကိုမြင်မလား။အမှန်ကိုမြင်မလား။မြင်ပါဘူး။တမာတရားကိုမသိဘူးမမြင်ဘူး။ဘာပဲမြင်မလဲ။လောကအရာပဲ။လောကသားတွေမြင်တယ်လို့ပဲမြင်တတ်တယ်။လောကသားတွေပြောတယ်လို့ပဲပြောမှာပဲ။လောကသားတွေလုပ်တယ်လို့လည်းလုပ်မှာပဲ။ဒီနေ့ယုံကြည်သူတွေဘာဖြစ်အဲ့လိုဖြစ်လဲဒါပဲအဖြစ်ရ။ကဲဟိုအားတော့အာဗြဟံနော်ဒီကလူတွေတော့မသိဘူးမြန်မာပြည်ကနော်ယုံကြည်သူတွေတော့အခုနော်အရင်တော့ကလည်းမတူတော့အခုမြန်မာပြည်ကယုံကြည်သူတွေကစံစာဥက္ကဆရာနီးပါးလောက်တတ်တယ်မြန်မာပြည်ကယုံကြည်သူတွေကဒီအကြောင်းပြောရင်ဘာပြောမလဲသိလားဟုတ်တယ်လေဆရာပြောတာမှန်တယ်ကျွန်တော်လက်ခံတယ်ဒါပေမဲ့ဒါအာဗြဟံလေးတဲ့ကျွန်တော်တို့မှမဟုတ်တာအေးဟုတ်တယ်ဟုတ်တယ်လေဆရာလည်းညင်းလို့မရအေးဟုတ်တယ်ဒါအာဗြဟံလေးအာဗြဟံတော့ဖြစ်မှာပေါ့တဲ့ယုံကြည်ခြင်းဖခင်ကြီးလေးတဲ့ကျွန်တော်တို့တော့ပဲဖြစ်မလဲအေးမဟုတ်ဘူးကျွန်တော်တို့တဲ့ဖဓမ္မဒေပရမဆောင်အခန်းကြီးလေးအငယ်ရှိကျွန်တော်ဖတ်ပါကျွန်တော်တို့အတွက်ကဲသိအားလုံးပါနော်တန်ထွက်ပြီးတော့တညီတညွတ်တီးပေါ့ပြောလေဖះဝင်နေမွိလောစားမှာကွာတဲ့ဖះကိုကြောက်ရွံ့စားမှာတဲ့နော်ဇာတိကိုအငင်းပယ်ပြီးတော့ဖះကိုဝန်ခံမယ်ဆိုရင်မရမလဲယခုဘဝနောင်ဘဝနဲ့ဆက်ဆိုင်တဲ့ဂတိတော်တွေကိုရပြီးတော့အရာရာမှာအကျိုးပေးတတ်သည့်ဟူသောစကားဘာစကားလဲတစ္ဆာစကားအကျွင်းမဲ့ခံယူအပ်သောစကားလဲဖြစ်တယ်ဇာတိနဲ့ကြည့်တဲ့အခါမှာယောဘ27အလကားပဲဒါမဲ့တမာတရားကဘာပြောလဲဖះနဲ့သွားပါတဲ့ဖះခင်တဲ့နီးကပ်ဆိုအသက်ရှင်စားမှာယဉ်ဒီစားမှာမွေ့လျောစားမှာတဲ့မင်းတို့အသက်တာယခုဘဝနောင်ဘဝဖះကောင်းကြီးပြင်မယ်ဆိုရဲဘာနဲ့ဘာနဲ့ဆက်ဆိုင်မလဲဂတိတော်ကိုရမယ်နော်ဒီနေ့ဇာတိနဲ့အသက်ရှင်နေတဲ့ခါမှာယခုဘဝနောင်ဘဝနဲ့ဆက်ဆိုင်တဲ့ဂတိတော်ကျွန်တော်မရဘူးသိလည်းမသိဘူးဟုတ်တယ်မလားဒါမဲ့ဖះဝင်နေမွေ့လျောပြီးတော့မှဖះနဲ့အသက်ရှင်တဲ့ခါမှာဖះကဒီဘဝနောင်ဘဝနဲ့နှစ်ခုစလုံးကိုတာဝန်ယူတဲ့ကောင်းကြီးပေးမယ်ဆိုဂတိတော်တွေကိုကျွန်တော်တို့ရမှာဖြစ်တယ်။ပြီးတော့မှဘာတွေ့လဲ။အရာရာမှာအကျိုးကိုပေးမယ်။ကိုယ့်အသက်တာမှာဖះအတွက်အသက်ရှင်လို့ဖះခင်ကိုဦးစားပေးလို့ဖះစကားနားထောင်လို့ဒုက္ခရောက်မလား။
ဘယ်တော့မှမရဘူးဖယားခင်နဲ့ပတ်သက်လာတဲ့အခါမှာတဲ့ယခုဘုရားနောင်ဘုရားနဲ့ဆက်စင်တဲ့ဂတိတော်ကိုသာရတာမကောက်ဘူးအသက်တာမှာအရာရာမှာအကျိုးပေးမှာဖြစ်တယ်အာဗျံပြောတယ်မင်းအကျိုးအလွန်ကြီးတယ်အဲ့ဒါအာဗျံပြောတာအခုယုံကြည်သူတွေပါပြောလဲမင်းတို့အသက်တာမှာဂတိတော်တွေသာမကောက်ဘူးအရာခတ်သိမ်းမှာကောင်းကျိုးတွေပဲမင်းတို့ရမှာဖြစ်တယ်အဲ့ဒါကသစ္စာစကားတမာတရားဖယားပြောတာတမာတရားဖြစ်တဲ့အတွက်ကြောင့်ဘယ်လိုခံယူမလဲအကျွင်းမဲ့ခံယူအပ်သောစကားမျက်စိမှိတ်ပြီးတော့မှယုံလိုက်စမ်းပါတဲ့ဘာမှမမေးနဲ့တော့တမာတရားနဲ့ပတ်သက်လိုက်ရင်ဘာမှမမေးနဲ့ဘာဖြစ်လို့လဲတစ္ဆာစကားမျက်စိမှိတ်ပြီးတော့ခံယူလိုက်ဟုတ်ဟုတ်တယ်နော်ဒါကြောင့်ကြည့်ပါဇာတိနဲ့ကြည့်တဲ့အခါမှာဖယားခင်ရဲ့ဘယ်လိုမြင်လဲအလကားပါပဲဆူတောင်းလဲဘာရမလို့ဘာကိုကိုွယ်လဲဝိပုကိုကိုွယ်ချင်းအိုးပရိသတ်ဝါရှစ်လေအလကားကွာဒါပေမဲ့ဖရာသားသမီးနဲ့ကြည့်တဲ့ခါမှာအာဗျံကဖရာဘာပြောလဲမင်းအကျိုးကြီးရယ်နော်မင်းကငါကွဲကားတာနော်ဘာပြောလဲအရာရာမှာအကျိုးပေးမှာနော်ယခုဘုရားနောက်ဘုရားနှစ်ခုစလုံးကိုဂတိပေးတာဖရာအေးမင်းတို့လောကမှာတော့ကြည်ကြက်လှုပ်ကြဟေးကိုလဲသလိုစားရကွာကောင်းကင်ဘုံကြမှာမင်းကငါကောင်းကြီးပေးမယ်လို့မပြောဘူးဖရာဟုတ်တယ်စာဝန်ဒီမပူပါနဲ့တဲ့နိုင်ငံတော်နဲ့ဖြတ်မှတ်ခြင်းတရားလေးသာအရင်ရှာလိုက်ပါအကုန်ပေးမယ်နော်အကုန်ပေးမယ်ဆရာဦးမင်းကတက်တိတ်ခံတယ်နော်မင်းတို့လည်းသိပါတယ်မျက်မှန်ကျိုးသွားတယ်တဲ့မျက်မှန်ကျိုးသွားတယ်သူတလက်ဝယ်တယ်ထပ်ကျိုးသွားတယ်အဲ့မျက်မှန်ဒါပေမဲ့ဝယ်စရာမလိုပဲနဲ့မျက်မှန်ရမနေ့ကပြတယ်ခန်းထဲမှာနော်ဖတ်တတ်လဲအဲ့လိုပဲသူဝယ်လာတာတော့အင်းနဲ့မိလာတာပါနော်အဲအင်းနဲ့မိသွားတာသူကခရော့ကဒိုင်းဆိုတော့ဟောမပါပြင်တော့အတူရှိတယ်ရမန်ကိုကြံ့ငွေ 2,000 တောင်ပေးရတယ်အဲ့ဒီရှူကအင်းနဲ့ကွာနေတယ်တဲ့ဆရာကြည့်တယ်အေးခင်ဗျားဥစ္စာအင်းပြရတော့ကျွန်တော်အစ်စ်လိုချင်တယ်အေးလိုချင်ဒီမှာဝယ်သားဒီမှာအင်းမရှိဘူးဒီမှာအစ်စ်တွေပဲလို့ရေးလဲသိမကွာဘူးဒီမှာတော့900ပဲပေးရတယ်နော်အဲ့ဒါလေသူပြောတယ်ဖက်နဲ့အစ်စ်တစ်ခုရတယ်ဝယ်စရာမလိုတယောက်တော့သူကကျွန်တော်လက်ဆောင်ပေးတာအော်ကျိုးပိတ်အေးကြီးလဲပြဲသွားတယ်နင်းထိုင်ရင်းနဲ့အဲ့ဒါလည်းပဲအတိရတယ်အာအများကြီးပဲနော်တခုပြီးတခုသူပြောတယ်ဘာပြောလဲဖယားခင်ကယခုဘုရားနောင်ဘုရားတာဝန်ယူတဲ့ဖယားဖနာပြတ်သွားရင်လည်းနောက်တရံနော်ပြီးတဲ့ဖယားအိတ်ပြဲသွားတဲ့နောက်တိတ်ပြီးတာနော်မျက်မှန်ကျိုးသွားတယ်နောက်နော်ဟုတ်တယ်ကျိုးသွားလဲရိုက်ချိုးပြည့်ရင်တော့မရဘူးဘောနော်ကင်ပြီးတော့ရဲ့သူ့မျက်မှန်တော်တော်မိုက်သွားပြီဘတ်လေးရတယ်တော်တော်လှလာပဲနော်အဲဆရာပြောတယ်ဟာမင်းဟာဘာလေးရအင်းနဲ့တူရမင်းကြည့်ရ200လောက်ပဲတဲ့ငါတို့ဝင်150လောက်ပဲပြီးရတယ်ကွာလို့ဒါပေမဲ့သူကတော်လှဒါပေမဲ့ကန်ရင်းနဲ့ကျိုးသွားလို့ဆိုသူဟာတဲမဟန်ဘူးဒါလည်းအစ်တတစ်ခုရတယ်နော်တင်းတန်းသားတယောက်ကသူ့ကိုအဲမလိုတော့လို့ပြီးတာတဲ့အေးအဲ့ဘောအဝေးကတော့ချစ်လို့မရအောင်ဒါပေမဲ့စာတော့ဖတ်လို့ရတယ်အာမစိုးဘူးပေါ့တော့နှုတ်လို့ရှင်ဟဲ့လားတင်းငယ်တွေနှုတ်ကပတ်တော့ဝင်ခောက်လို့မရအောင်လေမျက်မှောက်မရှိဘယ်လိုလုပ်မလဲနော်ဒါကြောင့်ဖယားခင်ကဒီဘောကလည်းတာဝန်ယူတယ်နောက်ဘောကလည်းတာဝန်ယူတယ်ဂတိတော်တွေမရဘူးလားကြရတယ်နော်ဒါကြောင့်ကြည့်ပါလို့စာရန်ကနော်ဘာလုပ်တယ်လဲပုံကန်ခြင်းစကားနားမထောင်ခြင်းအဖြစ်ဘာတွေပိတ်ထားလဲယုံကြည်သူတွေရမဲ့ကောင်းကြီးတွေအခွင့်အရေးတွေအောင်မြင်ခြင်းတွေမျက်စိပိတ်ထားတာဒါပေမဲ့ယုံကြည်သူတွေကတင်းဒါနားမလဲဘူးနော်ဘာပဲလုပ်ရှင်လဲဇာတိနဲ့ပဲအသက်ရှင်တယ်ဇာနဲ့ပဲသွားခြင်းတယ်ဒီနေ့ဇာနဲ့သွားတဲ့လူဟာစာရန်ကအလိန်ခံရမယ်ဇာနာကဘာလို့လဲသိလားဇာနဲ့သွားတဲ့လူလေမျက်မှန်အစိမ့်ပြီးတက်ပြီးတော့ကောက်ရိုးတွေကျွေးမယ်မျက်ဆိုပြီးတော့ဟုတ်တယ်မျက်မှန်အစိမ့်တက်တဲ့အခါမှာကောက်ရိုးကဘာရောင်ဖြစ်သွားလဲဟာမြက်ကွာစိတ်ရင်းစူစူနေအင်မတန်အားရှိရစားဒါပေမဲ့ကောက်ရိုးဒါပေမဲ့မျက်မှန်အစိမ့်လေးတက်ဇာနာကမျက်မှန်စိမ့်တွေတယောက်တက်လက်ပြေးမယ်နော်ဇာနဲ့သွားတဲ့ကောင်လေးမျက်မှန်စိမ့်တက်ပြီးအားလုံးအစိမ့်ကြီးပဲမြင်မယ်ဒါပေမဲ့ကောက်ရိုးအယောဇတိလား6တွေ့ခြင်းပါနော်ဘာမှအဟာရမရှိဘူးနော်ဟမ်ဟုတ်တယ်မျက်စိကိုဝိညာဉ်မျက်စိကိုကောင်းကြီးရမယ်ဒီနေ့အောင်မြင်ခြင်းနော်ဒီနေ့ဆရာပြောခြင်းနဲ့အောင်မြင်ခြင်းကလူမှမရှိပါဘူးအောင်မြင်ခြင်းကအသိတော်မှမရှိပါဘူးဆရာတင်ပေါင်းကြီးရှင်မှမရှိဘူးဆရာတင်ပေါင်းကြီးအောင်မြင်ခြင်းပေးလို့မရဘူးအောင်မြင်ခြင်းကဖျားရှိပါပဲရှိတယ်ဖျားခင်ရဲ့အကျံစီတော်တည်းမှာပဲရှိတယ်အဲ့ဒီအကျန်စီအပြင်ဘက်မှာနေသေးမျက်မှန်အစိမ်းနဲ့ကောက်ရိုးစားတဲ့ဘဝရောက်နေမှာအဲ့တော့ကြိုက်ရင်တော့ဆက်စားပေါ့
နော်ဆရာကတော့ကောက်ရိုးမကြိုက်ဘူးနော်ဆရာကတော့ရှယ်စားခြင်းနော်ရှယ်စားခြင်းနော်ဖခင်သားသမီးကရှယ်စားတယ်နော်ဒီနေ့ကတော့ပီဇာစားခြင်းလိုက်တာလို့ရောက်လာတယ်နော်ပီဇာလုတ်တဲ့လူကစိတ်တဲ့သူ့အထီးဆရာဆုတောင်းပေးလို့ကျွန်တော်25ခုရောင်းရတယ်အိညာအခုမအိပ်ရသေးဘူးအဲ့ဒါကျေးဇူးတင်လို့လာပေးတာဆရာတွေမကောက်ပါဘူးနော်ဆရာတန်းမှာရှိတဲ့လူတွေအကုန်လုံးဆရာတဝက်ပဲစားတယ်တဝက်ချေချေတပည့်တွေဆွဲသွားတယ်မြန်တယ်ဆရာမိမမြန်တယ်စားလို့ညကျတော့ကြည့်တော့နည်းနည်းပဲရှာဘယ်လိုဖြစ်လဲငါပီဇာဖျောက်သွားတယ်ကွာအဲ့ဟိုလူကလေးလေးဘာဖြစ်ဟိုလူကလေးကိုဝန်ရှိနေလို့လေအဲ့ဒါတနာလို့ပြေးလိုက်တယ်ဟိုလူကလေးအေးကုန်တော်သေးရောငါတို့3ကလောက်ကျန်သေးလို့နော်ပြောချင်ပါရဲ့နော်ဖျားသားကောက်ရိုးမစားဘူးကွာပီဇာစားတာအာအာဒင်ဆမ်လေးစားကျင်တယ်ကွာဒင်ဆမ်ဆိုမူကထမှာပဲရှိတာလေမူကထမှာပဲရှိတာအပြင်မှာမရှိဘူးအဲ့တယောက်ကရောက်လာတယ်ဒင်ဆမ်နေမကောက်ဝက်သားပေါင်းနေပါရီစမူစာတွေပါရီနဲ့သူ့တထေးမကတဲ့မူကထဆိုင်ဖြုတ်လို့တဲ့အဲ့ဒါသူ့ကိုပေးတာများနေလို့ဟိုလူပေးဒီလူပေးပေးပြီးတော့နောက်ဆုံးရှေ့ရလဲသတိရလို့လာပေးတာဟုတ်ဖျားနော်ကောက်ရိုးမစားဘူးကွာဟုတ်တယ်ကဲနောက်တစ်ပိုက်ဖတ်တိမောသေပထမဆုံးအခန်းကြီး6အငယ်6ဖတ်ပါပြောလေဟုတ်တယ်ရောက်ရသောစိတ်နဲ့ဖခင်နော်ထားတဲ့နေရာမှာနေပြီးတော့ဖခင်ပေးတာလေးကိုကျေးဇူးတော်ချီးမွမ်းပြီးတော့နေရင်တဲ့မင်းဖခင်နိုင်မွေလိုခြင်းကမင်းအတွက်အလွန်ကြီးတဲ့ပါလေအကျိုးစီးပွားဖြစ်တယ်ဒီနေ့ဖခင်နဲ့မွေလိုပါနော်ကောင်းစားမယ်လို့နော်နော်ယောဘမှာဟလားယောဘ27ထင်တယ်နော်ပါတယ်နော်ကောင်းစားတယ်ဒီနေ့ဖခင်နဲ့မွေလိုတဲ့လူတွေကောင်းစားတာကွနာရောဩစတြေးလျဆီယန်ကြီးကဖုန်းဆက်ပါတယ်နော်အခုချက်ချင်းလင်ရင်လေးပေါ့အားတော့ကျွန်တော် website မှာကြည့်တာကျွန်တော်အခုမလို့ကျွန်တော်ပြောတာမဟုတ်ဘူးအားနှုတ်ဘတ်တော်နှလုံးသားမှာတော်တွတ်ထိတယ်ဩစတြေးလျမှာကျွန်တော်အတင်းသားရတယ်ကျွန်တော်သဘောကျတယ်အဲ့ဒါဘာဗီဇန်နဲ့လာတာလဲတဲ့ညမှာဘန်ကောက်မှာဘာနဲ့နေရအေးငါအသက်ကြီးအဖိုးကြီးဗီဇန်နဲ့နေရလဲမင်းမသိဘူးလားဟုတ်လားလေအေးဘာလဲကျွန်တော်ဆရာဆက်လိုက်တာဘာလဲမင်းငါ့ကိုခေါ်မလို့အေးခေါ်ရမ်းမြန်လောက်ကွာမြန်လောက်ငါလာခြင်းနဲ့ကွာလို့ဩစတြေးလျမှာသွားမယ်အေးပါလေဟိုနေ့မော်ဖြစ်ပါလိမ့်မယ်ဖျားလို့ရင်ပေါ့ဆရာဆက်တာပါနော်ပြောကြည့်ရနော်ဖျားဝင်တယ်မွေလို့ဆရာမှာလို့အဲ့ဒါကအကျိုးစီးပွားဖြစ်တယ်ကို့အတွက်တကယ်ဖျားကောင်းကြီးကတစ်ပြေးပြေးနဲ့နော်ဆရာကမြန်မာပြည်မှာဘွဲ့ထဲရွှင်ထဲမှာ ground ချိုက်ပြီးတော့မှအမှုတော်ဆောင်တာဖြစ်ပါလေနော်သူများလို့ဟမ်တိုက်ခန်းပေါ်မှာတိုက်ခန်းငှားပြီးတော့ hallelujah နဲ့အမှုတော်ဆောင်တာမဟုတ်ဘူးဘွဲ့ထဲမှာဘယ်သူမှမသွားတဲ့အတင်းတော့နော်ပြွေပြွေလင်းလင်းပြောရင်စာအိတ်မလာတဲ့နေရာပေါ့နော်ဘာစာအိတ်မှမလာဘူးမြန်မာပြည်မှာဘယ်သူမှမသွားဘူးနော်အတင်းတော်လေးတစ်ခုရှိပါတယ်ဟိုတောင်တကုံမှာဘွဲ့တော့ပြေးမဆရာမရှိဘူးတဲ့ဆရာလာနိုင်ရင်တော့ကောင်းမယ်ဒါပေမဲ့ကျွန်တော်တို့ပြွေပြွေလင်းမကျွန်တော်တို့အရင်ဆေးရတဲ့ဆရာတဲ့စာရေးတော်မရှိဘူးတဲ့ဘာမှလည်းမကျွေးနိုင်ဘူးပွင့်ပွင့်လေးလေးပေါ့ရင်ွေးချမ်းတော်မတိုက်နိုင်ဘူးအဲ့လောက်ဆင်းရဲပါတယ်တဲ့ဟုတ်တယ်တကယ်ပြောတာလာမလားတဲ့အားလာတယ်ဒါမျိုးကြိုက်တယ်ကွာနော်ဆရာဟာသူများမသွားတဲ့သူများမလုပ်တာလားကြိုက်တယ်အေးလာမယ်ကွာဟိတ်စာရေးမှလာလဲကိစ္စမရှိဘူးနော်လူရှိရမလားဖျားရှိရလာမယ်လို့သွားပါတယ်သွားပါတယ်တခါတည်းလဲမောနော်စိတ်ပြေဘာမှစာရေးမှမလာပဲဒီနေ့ကျန်တော့မလာဘူးနော်ကိုကနဲ့ကိုလက်ဖိတ်ဆိုင်မှာသွားဆွဲပြီးတော့ဟလာတခါတည်းလည်းပြန်လာတော့ဖះပြေးထားတဲ့လမ်းစိတ်ကတပြားမှမချန်တော့ကုန်ပြီလေအကုန်နဲ့ပြန်လာတာမောလို့ဖះသခင်ပြောတယ်ဆရာ့မင်းပါလဲစာအိတ်ဒီဘက်မလာလို့မင်းတော်တော်ဒေါသထွက်နေလားတဲ့မင်းတော်တော်မိုးပြီးတော့စိတ်နဲ့ကြနေလားတဲ့ငါသားတဲ့မင်းငါမင်းတိပါတယ်ကွာတဲ့ငါတိပါတယ်တဲ့မင်းမပူပါနဲ့တဲ့အဲ့ဒါအိမ်ရောက်တဲ့ခါမှာဆရာဇနီးကပြောတယ်ဘသူမှမကြည့်ဘူးတဲ့တယောက်ကလာယူစာအိတ်ပေးသွားတယ်ဆိုင်ကအိမ်မှာရောက်နေတယ်နော်အဲဟိုတော့မလာဘူးဟိုအတင်းတော်ကတော့မလာဘူးဒါပေမဲ့ဖះရှိရလာတယ်အိမ်မှာတောတော်ယူစရာမလိုဘူးဆိုင်ကအိမ်မှာလာရောက်နေတယ်ဖះကစကားပြောတယ်မင်းမောနေလားတဲ့အေးငါဆိုင်ကငါတိပါတယ်ကွာတဲ့မင်းနောက်တစ်လချင်တော့ဆရာပတ်ဆက်မရှိမှဆိုလို့ငါအခုအဲ့ဒီမှာတော့တဲ့အခောက်လူတွေမပေးဘူးမလားအေးငါပေးတယ်ကွာတဲ့ဟောဒါကြောင့်ဖះဝင်တဲ့မွေးလို့တော့အကျိုးစီးပွားလားအကျိုးစီးပွားတော့အလူငွေမပေးနိုင်တဲ့အတင်းတော်ဦးဆရာ9နှစ်တိတိဟောအပတ်တိုင်းမှာပထမအပတ်တိုင်းမှာသွားပြီးတော့ကွေးတော်ပြီးနိုင်ခဲ့ဘာလို့လဲဖះပေးတာလေဟိုမှာမပေးဘူးနောက်တစ်ခါကျတော့နောက်တစ်လကျတော့ဖះကဘာလို့လဲ
မလေးရှားမှာသွားနေတဲ့ဆရာရဲ့တပည့်မလေးတယောက်ကလမ်းမှာတွေ့တော့ဟာဆရာအတော်ကြီးကျမလေးအခုမှပြန်လာတာလေအဲ့ဒါတော့ဟိုစာအိတ်ဒီဘာကြီးတော့မပါတော့ဘူးဆရာရဲ့အလူငယ်ပေးချင်လို့ပတ်ဆိုင်အထုပ်ကြီးထုပ်တယ်လမ်းမှာကျွန်တော်ပြောတယ်ဟဲ့နင်ကြည့်လို့ဆံမလမ်းမှာသူများရင်ငါ့ကိုပါပြဿနာတက်နေအောင်ဟိုမှာဆရာတင်မောင်းကြီးဆရာတင်မောင်းကြီးစော်လေးတပည့်နဲ့ပတ်ဆိုင်အထုပ်ကြီးနဲ့ဆိုတော့ပြောတယ်ဟိုမှာနင်နောက်မှအိမ်မှာလာပေးပါရတာပဲငါထွက်ပြေးမှာမဟုတ်ဘူးမဟုတ်ဘူးဆရာရဲနောက်မှမိသွားမှာဆိုမပြီးလည်းရမှာဆိုအခုပဲခဏလေးစောက်ပါဘုရားသခင်တက်တိတ်နေနော်တနှစ်လောက်ကြာတဲ့အခါမှာတော့အံ့ဩစရာကောင်းတယ်အဲ့ဒီမှာဆရာကိုအလှူငွေပေးမဲ့အဖွားကြီးတစ်ယောက်ပေါ်လာတယ်ပြီးကျင်လို့ဆယ်ခုတစ်ခုဆရာလာလာကျမကြည့်တယ်တနှစ်ရှိပြီဘာမှလည်းဟမ်ဘာမှလည်းကျမတို့မကျွေးနိုင်မမွေးနိုင်ဆရာဆရာလည်းအဲ့ဒီမှာနှုတ်ကပတ်တော့ပေးတယ်ဘုရားသခင်နဲ့ခင်ဗျားတို့ဟောဇာတိနဲ့အသက်ရှင်တယ်လို့ခင်ဗျားတို့ကျွန်တော်တို့မကြွေးနိုင်လားခင်ဗျားတို့လည်းစားစရာမရှိတာဖယားသားလှုပ်ရှားမှာအကျိုးစီးပွားဖယားနဲ့မွေလို့စားမှာဆွေဖို့တဖို့ပေးစားမှာကျွန်တော်အကြီးကျယ်ဟောတဲ့ခါမှာ၃နှစ်လောက်ကြာတဲ့ခါမှာအဲ့ဒီအတင်းတော်ကရင်းနေချာမကပါဘူးကော်ဖီတွေခောက်ဆွဲဒုတ်တွေကော်ပြန့်ကြော်တွေအကြီးကျယ်ကြွေးနိုင်တာမကဘူးကျွန်တော်ဆွေဖို့တဖို့ထောင်နဲ့ချီပြီးပေးတဲ့လူတွေအဲ့ဒီအတင်းသားတွေမှာနော်ပေါ်လာအဲ့ဒီလူကဒီနေ့စင်ကာပူမှာအလုပ်လုပ်နေအဲ့လူအဲ့လူအဲ့ဒီညီငယ်လေးပြီးတော့တနှစ်တခါကျွန်တော်တို့ပစိုးခရစ်မတ်ကျရင်ဂျေဇုတင်လို့ပစိုးအကောင်းစားတော့ဘူးနဲ့မြမငွေအနည်းဆုံး3,000 4,000 အထက်အစုပ်အပြတ်မဟုတ်ဘူးမင်းကြီးကြိုက်ခရာဆရာမင်းကြီးကြိုက်ရလားအေးမင်းကြီးကြိုက်တော့မသိဘူးတင်ပေါင်းကြီးတော့ကြိုက်တယ်ရတယ်အဲ့ဒီကတင်းအောင်ဆရာလည်းပြောပါတယ်တင်ပေါင်းကြီးမကြိုက်လဲမင်းကြီးကြိုက်ဂျိုးဆက်လည်းကြိုက်တယ်တဲ့ဒီပေါင်းကြီးမကြိုက်ရင်ဂျိုးဆက်ယူပါလေအေးယူပေါ့ကွာတို့ညီကိုဆိုတော့ရပါသူ့လည်းတထည့်ပေးတာနော်တို့တက်လာတာအကျိုးစီးပွားကိုကျွန်တော်ပြောတာပါကောင်းကြီးဖြစ်လာတဲ့အောင်မြင်လာတဲ့ support တို့ပေးတဲ့လူတွေရှိလာတဲ့အဲ့ဒီ support တို့ပေးတဲ့လူငယ်လေးရပါနော်တက်တည်ခံမယ်တို့ရေးရတယ်နော်သူ့ရဲ့ support တို့က9,000 8,000 လောက်ရှိတယ်နော်ဆရာအဲ့တော့သူ့ဝင်ငွေက9,000 8,000 ရှိမှာပေါ့တလောက်အဲ့ဒီအချိန်တုန်းကမြန်မာပြည်က9,000 8,000 ဆိုတာတန်ရုံက driver နော်ဒေါ်လာ80လောက်ရမှရတာလေလဲဆရာမင်းဒီသားမဟုတ်ရမင်းငါ့ကိုတလောက်9,000 8,000တခါလေး10,000ဆိုတော့မင်းဝင်ငွေက8,000 3,000ချားမှရှိတယ်မင်းဘာလို့လောက်တာလဲမင်းအမေရိကန်တန်ရုံးမှာအဆောင်လားဒရိုင်ဘာလားဆိုတော့ပြုံးနေဆရာကကျွန်တော်ဘာမှမဟုတ်ဘူးဆရာကျွန်တော်လမ်းပေးမှာဂျန်နေရောင်းတာလေတဲ့ဒါပဲဟာမင်းဂျန်နေရောင်းတဲ့ကောင်ကမင်းတလောက်8,000 9,000ရတယ်ရတယ်လေဆရာပဲပြောတယ်လေတဲ့ဆရာဘာပြောလို့လဲဂျန်နေတွေကိုလက်တွေဆူတောင်းပြီးတော့မှဘုရားသခင်ရောင်းပေးပါလို့ပြောတော့အာကုန်တာပဲတဲ့တိတ်ရောကောင်းတာတိတ်ရောကောင်းတယ်ကောင်းတာပဲအဲ့ဒါကြောင့်ကျွန်တော်တို့တင်ပေးတာဆရာမို့လို့ကျွန်တော်ကဆေးဘွက်တစ်ခုအတင်းတော်မပေးတော့ဆရာပေးတာပေးခြင်းလို့တဲ့အေးပေးပါကွာကျေးဇူးတော်ပေါ့နော်ဆရာလည်းဒီမှာလာဆရာလမ်းစီမရှိဘူးတခါလေဟဲ့လားဖေဟာဒီနီးနေပေါ့အခုစင်ကာပူမှာအလုပ်လုပ်နေပါတယ်လို့နော်ဖေဟာသခင်ဟာလက်ပွေရောင်းတဲ့ဘဝမှာမထောက်အလွန်အကျိုးစီးပွားဆိုတာပြောခြင်းတယ်နော်ဖះကိုတစ္ဆာရှိပြီးတော့ဆေဝတ်တစ်ခုပြီးတဲ့လူကလမ်းပြင်းမှာဂျာနယ်ရောင်းတာကနေအခုစင်ကာပူမှာအလုပ်လုပ်နေပါတယ်လို့ဆရာဘာကောင်းမှနေတော့သူနဲ့ခဏခဏစကားပြောပါတယ်အခုတော့ပတ်တရားရောက်သွားတော့တိတ်မပြောပြတော့နော်အဲကြောင့်ပါလေဖះဝတ်နိုင်တော့မွေ့လျော်ပါရောင်းရဲသောစိတ်နဲ့ဘာရမလဲကြီးစွာသောအဆူစီပါဖြစ်မယ်ဒါပေမဲ့ဆာလန်ကဘာလုပ်လဲဒါတွေကိုမသိအောင်ကြွယ်ထားပြီးတော့မင်းတို့ကိုဇာပေးထားတာအေးမင်းတို့ကောင်လေးလူပဲကွာအသေးသားရှိတာပဲအားနေတာပဲဘာဖြစ်လဲတခါလေးဟိုဟာလေးကင်လိုက်ပေါ့ကွာတခါလေးဝိုင်းလေးမှသွားတာဘာတခါလေးဘီးလက်လေးနှစ်ချက်လောက်ထိုးတာအချပါကွာမင်းတို့ဆရာတင်ပေါင်းကြီးလေးအရင်တော့မပြောင်းလဲခင်တော့ဒါမျိုးနဲ့လာတာပဲကွာဟုတ်တယ်မလားဘာလို့ဖြစ်လဲကောင်းကြီးကြီးခိုးယူတာဖြစ်တယ်ဒါကြောင့်လူသားကြီးအချိန်တွေကနော်အတိစားပြီးတဲ့နောက်ပိုင်းမှာအာရဏိအေးဝါကနေမွေးလာတဲ့လူတွေအကုန်လုံးကဒီအခြေအနေမှာရှိတယ်ဒီနေ့ဒါကြောင့်ဇာတိဆိုတာဒါပြောတာဒီနေ့ဇာတိဆိုတာသတိထားပါကျွန်တော်တို့အတ္တတော်ကိုဆွဲချမဲ့အရာကျွန်တော်အတ္တတော်ကိုချီနောင်ရဲမှာကျွန်ဖြစ်စေတဲ့အရာနော်ကျွန်တော်တို့အတ္တတော်ကိုဖယားသခင်ရဲ့အကြံစီတဲမှာမတွားတတ်အောင်ဖယားနဲ့အတူအသက်မရှင်တတ်အောင်ပိတ်ထားတဲ့အရာကဇာတိဖြစ်တယ်ဒါပေမဲ့ဒီနေ့နော်ချင်းမစရာဖြစ်ပါတယ်လို့ဘာချီမစွာဖြစ်လဲဆိုရင်ဘုရားသခင်ကအ
ေဝိမှာဘုရားရှင်ကဒီကိုပြည့်စုံစွာနော်ထားခဲ့တယ်ဒါပေမဲ့သံဃာလောင်းတော်ကြီးအဖြစ်သူကပြဆင်းတော့တယ်ဟုတ်နော်ဓာတိနဲ့ပဲဘုရားရှင်နဲ့ပတ်သက်ပြီးတော့မှတ်မှတ်သားသားနေလို့ဒီခွေရနားမလဲဘူးဘုရားကပြောတယ်အဲ့ဒီပြဆင်းသွားတဲ့ဇာတိနဲ့တော့ဘုရားကနှစ်မောနေတဲ့လူတွေကိုပြန်တော့မှာရေးနှုတ်ခွင့်ဟမ်ရေးနှုတ်ချင်းအရှိရှိကိုဘုရားခင်ပြဆင်းတယ်နော်အဲ့ဒါခရစ်တော်လာတာကဲတင်ခြင်းလေးပဲပြီးကိုလာတာမဟုတ်ဘူးရေးနှုတ်ဖို့လည်းလာတာဖြစ်တယ်နော်ဘယ်လို redemption လို့ခေါ်တယ်ပြန်လဲရွေးနှုတ်နော်ဂရိတအခန်းကြီး73ရှစ်မှာဘုရားခင်ကလူတွေကိုပြန်လဲရွေးနှုတ်မယ်ဆိုတော့နော်အကြောင်းအရာနော်ရေးထားပါတယ်လို့အဲ့ဒါလေးနည်းနည်းကြည့်မယ်ဒါပေမဲ့တော့မြမလူကသိတ်နော်မြမလူကသိတ်ပြီးတော့မှားနေရမှုဟိုရှုပ်ခွေးအင်္ဂလိပ်လိုနည်းနည်းမှာကျွန်တော်ကြည့်လိုက်ကျွန်တော်အင်္ဂလိပ်ကျမ်းစာထဲမှာနော်ဒီမှာလည်းဖတ်မယ်နော်ဒီမှာဆိုတာနည်းနည ဒါကြောင့်ဖျားကလူတွေကိုပြန်လေရွေးနှုတ်ဖို့ရန်သူ့ရဲ့ရွေးနှုတ်ခြင်းနော်အကျံအစီအစဉ်ကိုဆောင်ရွက်။ဘုရားတကယ်ယေရှုကကယ်တင်ရှင်ပဲဖြစ်လို့လာတာမဟုတ်ဘူးရွေးနှုတ်ဖို့။အဲ့ဒီကြာဆင်းသွားတဲ့အချိန်တွေကလေသံဃာနာမတော်ချင်းပုံပန်ချင်းတော့ကြာသွားရဲ့နော်အချိန်တွေကလေပြန်ပြီးတော့မှငုံဘူးလားဖြစ်တဲ့ဒီဥယျာဉ်ထဲမှာအပြစ်မလုပ်ခင်ရှိတဲ့အခြေအနေကိုပြန်ဖို့ဝင်ရတယ်ဖြစ်ပြရတယ်။ဒါပေမဲ့အဲ့ဒီအစီအစဉ်ကိုဘုရားခင်ကငကိုယ်ရေကအစီအစဉ်ထားတယ်ဆိုတာဂရိ73ရှစ်ကပြောတော့ဖြစ်တယ်နော်။ The lamb ဆိုတာမှတ်သားပါ။သင်္ကေတစာလည်းတတ်တော့နော်။သိုးတငယ်နော်။သိုးတငယ်ကို The lamb lamb လို့ခေါ်ရနော်။ Sheep ဆိုတာကသိုးသိုးငယ်ကြတော့ lamb ဟောရစ်ပူဇော်တဲ့ခါမှာတိုးငယ်လေးကိုအထီးလေးကိုတတ်ပြီးတော့မှရစ်ပူဇော်တာဖြစ်တယ်အပြည့်မပါရဘူးเนาะအခါမလဲရဘူးဟောဒါနောက်တော့နောက်နှစ်ပေါ့ဘယ်အရလို့ရှိရင်လဲเนาะအဲ့ဒီအကြောင်းတင်ရင်ပြောပြမှာဘယ်လောက်ပဲမှတ်ထားပါเนาะတိုးငယ်လေးကတဲ့ slain ဆိုတာအတီးကတ်ခြင်းဖွင့်မြစ်ခြင်းပေါ့เนาะဒါလည်းမှာဖွင့်မြစ်ခြင်းလို့ပြောရဲတော်ငယ်လေးကတဲ့ကွက်မြက်ချင်းကို from foundation of the world ဆိုတာကဘာဦးရဲ့ကဘာကြီးရဲ့အစကဘာဦးကာလာအဲ့တော့ရှင်းလင်းပြမယ်ဆိုရင်ကဘာဦးကာလာတဲ့ကာလာမှကာလာတဲ့ကတိုးတငယ်လေးဟာကွက်မြက်ချင်းခံရတယ်လို့အဓိပ္ပာယ်ရှိတယ်ဒိဗေကဘာလဲလူတွေကဘုရားစကားတောင်းတော်လို့ကျဆင်းသွားတဲ့အခြေအနေကနေပြန်လဲရွေးနှုတ်ဖို့ရဘုရားခင်ကအစတည်းကအကျံစီရှိတယ်ဆိုတာကိုဒီကျမ်းစာကပေါ်ပြတယ်နော်အရေးပေါ်ပေါ့ဘူးနော်ဟာဘုကောင်အတီဆောင်ဟိအန်နေဧဝအတီဆောင်သွားပြီဟေးဘုရားခင်ကအရေးပေါ်စီဝေးခေါ်ပြီးငါတို့ဘယ်လိုလုပ်မလဲဟေးအာရွေးနှုတ်ရမယ်ဆိုတော့မဟုတ်ဘူးအစတည်းကဘုရားကသိပြီးသားဖြစ်တယ်ဒီလိုဖြစ်မယ်ဆိုတော့ဒီကြောင့်ဘုရားခင်ရွေးနှုတ်ခြင်းအကျံစီဟာကဘာဦးရဲ့ကရှိတယ်မြမကျမ်းစာတော့နည်းနည်းရှုပ်ထွေးနေတယ်အဲ့လိုအတိတ်ပဲအဲ့လိုအတိတ်ပဲဒါပေမဲ့ तू ဟာနော်နည်းနည်းနော်ဖတ်ကြည့်ပါဖတ်ကြည့်ပါရရိတ်နော်
ဟုတ်ပြီနော်ကွင်းပြတ်တော့တိုးငယ်အသက်စာဆောင်၌ကဘာဦးကပင်စည်ရင်မဝင်တော့ဆိုတာကွင်းပြတ်တဲ့တိုးငယ်အသက်စာဆောင်ထဲမှာကဘာဦးကပင်သူ့ကိုယုံကြည်မဲ့လူတွေရဲ့စည်ရင်ကိုနော်ထည့်ထားပြီးပြီဆိုတာတွေ့ရတယ်ဒါကြောင့်ကေတင်ကြီးရွေးနှုတ်ခြင်းအစီအစဉ်ကကဘာဦးမာတဲ့ကဘုရားသခင်အစီအစဉ်ရှိပြီးသားဆိုတော့ပြောတာဖြစ်တယ်ဒါပေမဲ့အင်္ဂလိပ်လိုကပိုကောင်းတယ်နော်ဟော The lamb slain from foundation of the world ကဘာဦးကာလာတွေကစရွေတိုးတင်ငယ်ကကွန့်ပြက်ချင်းကိုခံရတယ်ဘာဖြစ်လို့လဲလူတွေကိုရွေးဖို့ဖြစ်တယ်နော်မြန်မာလိုကတော့ဒါတိတ်မရှင်းဘူးပေါ့နော်ဒါပေမဲ့ရှင်းတာရှိပါတယ်လို့နော်ရှင်းတဲ့ကျမ်းပိုက်လဲဆိုတော့ပြပါမယ် Ephesians ခန်းကြီးတစ်ကိုကြည့်ပါ Ephesians ဟောရဆာမှာရန်ရှင်းပါရနော်အိဘက်ခန်းကြီးတိအငယ်လေးကနေ6အထိနော်ဖတ်ကြည့်ပါလို့ကဘာမတီရှိပြီငါတို့ကိုခရစ်တော်၌ရွေးကောက်တော်မူသည်နှင့်အညီဆိုရက်စာလုံးပြီးတဲ့အခါမှာယေရှုခရစ်အပြင်သားအရာကိုရမည်အကြောင်းအလိုတော်ရှိသောစေတနာအတိုင်းရှေးမဆော့ကခွဲကန့်မှတ်သားတော်မူ၏ဆိုရက်နော်စာသားနှစ်ခုအားဖြင့်ဘုရားခင်ရွေးတော်ခြင်းအစီအစဉ်ကအစတည်းကကဘာကြီးမရှိခင်တည်းကအသေးမစားခင်တည်းကဘုရားခင်အကြံစီဖြစ်တယ်ဆိုတာကိုဒါရှင်းပါတယ်လို့နော်အဲ့ဒီအကြောင်းကိုကျွန်တော်ဗမာတွေ့လဲဆိုရင်ကပ္ပဦး35မှာနော်ကျွန်တော်ကြည့်ရအောင်ဘုရားခင်ရွေးနှုတ်ခြင်းအကျံအစီအစဉ်ကနော်ဘယ်လိုလှုပ်ဆောင်တယ်လဲဆိုကြည့်ရအောင်နော好像看一都给三个发言好了都三个吗没妈也没有女人这也没有女人原本骗什么သူကခေါင်းကိုချိန်မယ်တင်ကဖနှောင့်ကိုချိန်မယ်ဒီထဲမှာထူးဆန်းတဲ့စကားနှစ်ခုပါတယ်တင်ဤအမျိုးအနွယ ကဲရွေးနှုတ်ခြင်းအစီအစဉ်ကမွေရဲ့အမျိုးအနွယ်နဲ့မိန်းမရဲ့အမျိုးအနွယ်ကိုရံပက်ဖြစ်စေပြီးတော့မှမိန်းမရဲ့အမျိုးအနွယ်ကမွေရဲ့ခေါင်းကိုချိန်မယ်မွေကလည်းပြန်ပြီးတော့ချိန်မယ်ဒိဗေကမိန်းမရဲ့အမျိုးအနွယ်အားဖြင့်ဘုရားရှင်က
ရွေးနှုတ်ခြင်းအစီအစဉ်ကိုလုပ်မယ်လို့ပြောတာဖြစ်တယ်။ဟုတ်ပြီနော်။အဲ့ဒါထူးဆန်းနေ။နော်ထူးဆန်းနေနော်။မိမမှာအမျိုးနယ်ရှိလား။ဟမ်။ဒီသာလား။အင်္ဂလိပ်လိုက Seat of the Woman Seat လား။မိဘမမျိုးရည်ရှိလားဟုတ်တယ်ဟမ်မှန်တယ်သူပြောတယ်နော်မရှိဘူးအင်္ဂလိပ်တွေနော်အင်္ဂလိပ်ကဒီအကြောင်းအကောင်းဆုံးသိတယ်နော်မိဘကမျိုးစည်မရှိဘူးဆိုတာမိဘကမျိုးစည်မရှိဘူးမိဘကမျိုးဆက်လို့မရဘူးဆိုတော့အင်္ဂလိပ်နော်မစ္စတာကျွန်တော် passport ထဲမှာ Mr. တင်ပေါင်ကြီးကျွန်တော်ဦးတင်ပေါင်ကြီးပေါ့ဦးတင်ပေါင်ကြီးလို့ရင်းဘာဖြစ်လဲသိလား you တင်ပေါင်ကြီး you တင်ပေါင်ကြီးနဲ့ခေါ်ခိုင်းဒီကကောင်တွေကထိုင်းတွေကဦးဆိုတော့မဖတ်တတ်ဘူး you တင်ပေါင်ကြီးတော့ငါ you တော့မဖြစ်ဘူးပေါ့ဆိုဒီတိုင်းပဲ Mr. ထည့်ထားတယ်အဲ့တော့ Mr. ပေါ့ okay ပဲနော်ခေါ်ရင် Mr. တင်ပေါင်ကြီးအားမိုက်တယ်ဒါပေမဲ့အဲ့ Mr. ဆိုတာအင်္ဂလိပ်ဟုတ်ပြီနော်ကျွန်တော် Mr. တင်ပေါင်ကြီးကျွန်တော်ဇနီးကမစ္စတာတင်မောင်ကြီးမစ္စစ်တင်မောင်ကြီးဟဲ့လားမစ္စတာစမစ်မစ္စစ်စမစ်ဒီမစ္စစ်လို့ခေါ်တဲ့ဇနီးတွေကသူ့နာမည်ပျောက်သွားတယ်နော်ကျွန်တော်မိမသူ့နာမည်မရှိတော့ဘူးဘာဖြစ်လဲကျွန်တော်ကအိမ်တော်ဦးကြီးလေးမျိုးဆက်ကလေးလျှောက်ဝေးလာတဲ့ကလေးတွေအားလုံးကလူမျိုးလေမစ္စတာရဲ့လူရဲ့ဟုတ်တယ်မိမအမျိုးဟုတ်မိမမမျိုးစီမရှိမိမကမျိုးမဆက်နိုင်ဘူးမျိုးစီကယောက်ျားမှာပဲရှိတယ်ဒါကြောင့်မိမနဲ့အိမ်တော်ပြည့်တယ်ကလေးမွေးလားမွေးလားမမွေးဘူးဘာလို့လဲမျိုးမရှိဘူးလေဘယ်လိုမွေးမလဲယောက်ျားနဲ့မိမနဲ့အိမ်တော်ဖက်တဲ့ခါမှာယောက်ျားရဲ့မျိုးစီကမိမရဲ့ကိုယ်ခန္ဓာထဲမှာကိုယ်ဝန်ဆောင်ပြီးတော့မျိုးဖြစ်တာဒါကြောင့် seed of the woman လို့ပြောတဲ့ခါမှာဟောတဘာဝတဲ့ဆန့်ကျင်လွန်ကဲတဲ့ပြောမယ်ဆိုရင်ဂိနှုတ်ချင်းအကျံစီကဖရာခင်ရဲ့အစီအစဉ်ဖြစ်တယ်လူရဲ့အစီအစဉ်မဟုတ်လူတွေနားမလဲဘူးလူတွေနားမလဲဘူးလူအကျံစီနဲ့ဖြစ်တာမဟုတ်တဘာဝနဲ့ဖြစ်တာမဟုတ်ဘူးဘာလဲဖြစ်လဲတန်ရှင်သောဝိညာဉ်တော်နဲ့မေတော်မာကြီးကဘာဆွဲလဲပဋိဒိဋ္ဌိဆွဲပြီလူတွေနားလဲလားတန်ရှင်သောဝိညာဉ်တော်နဲ့ဘယ်လိုပဋိဒိဋ္ဌိဆွဲမလဲကွာယောက်ျားနဲ့မိန်းမနဲ့အိမ်မှာပဋိဒိဋ္ဌိဆွဲရလေဘယ်လိုဖြစ်နိုင်မလဲနော်ဒါပေမဲ့မဖြစ်နိုင်တဲ့ဟာနော်ဖះလောက်တာဖြစ်တယ်နော်ဒါကြောင့်ထူးဆန်းတယ်နော်ဒါကြောင့်မိမရဲ့အမျိုးအနေနဲ့ယောက်ျားရဲ့တင့်ရဲ့အမျိုးနဲ့မိမကအမျိုးနဲ့မရှိဘူးတကယ်တော့ဒါပေမဲ့ဒီမှာရှိသွားပြီနော်မာရီရဲ့နော်အမျိုးအနေဖြစ်တဲ့မာရီကဘယ်ယောက်ျားနဲ့မှမအိပ်ဖဲနဲ့တန်ရှင်သောဝိညာဉ်တော်နဲ့ဗတိတ္တိယူပြီးတော့မှသခင်ခရစ်တော်ကိုမွေးဖွားတာဖြစ်တယ်ဒါကြောင့်သခင်ခရစ်တော်ကမိမရဲ့အမျိုးအနွယ်ယောက်ျားမပါဘူးဟုတ်တယ်နှုတ်ဘတော်မှာကြည့်ရင်ယောသနဲ့ပေါင်းဖက်ပြီးတော့ရတာမဟုတ်ဘူးယောသကတခင်ယေရှုမမွေးမချင်းမာရီနဲ့အတူတူမအိပ်ဘူးနော်ပါတယ်ကျမ်းစာထဲမှာပါတယ်နော်ဖတ်ကြည့်ပေါ့နော်ဒါကြောင့်နှုတ်ဘတော်ကတလုံးစီတေချာဖတ်ပါလားနော်ပါတယ်နော်မအိပ်ဘူးတောင်ဝတ်တော့မပြုတ်ဘူးလို့ရေးထားတယ်နောက်ပိုင်းကျမှတခင်ယေရှုမွေးပြီးနောက်ကလေးတွေတခင်ယေရှုရဲ့ညီတော်တွေကြမှာယောသန်နဲ့မာကြီးနဲ့မွေးတာ။ဟော။ဒါကြောင့်ဖျားခင်ရဲ့ရွေးနှုတ်ခြင်းအစီအစဉ်ကဖျားအစီအစဉ်ဖြစ်တယ်ဆိုတာလူရဲ့နော်အကျံစီလူရဲ့အစီအစဉ်မပါဘူးဆိုတာဒီမှာတွေ့တယ်။မိမရဲ့အမျိုးအနွယ်နော်။ဒါကြောင့်တခင်ယေရှုကမာနဲ့လာတယ်။အပျိုကညာကနေလာတာဖြစ်တယ်။ဆိုဒီနေရာမှာနှစ်ခုပါနော်။ဖျားခင်ရဲ့အစီအစဉ်ဖြစ်တယ်ဆိုတော့လည်းသိသလိုသိရသလိုတခင်ယေရှုကလူဇာတိကိုခံယူတော်လေလူမဟုတ်ဘူးဆိုတာတက်တည်ပြတာဖြစ်တယ်။ဒါကြောင့်သခင်ယေရှုကလူမဟုတ်တဲ့အတွက်ကြောင့်မလုပ်နိုင်လေ
33နှစ်လောကမှာဇာတိပရိယနော်အလူဇာတိကိုခံထားတော်လေအပြစ်ဒုစရိုက်မလုတ်ဖင်းနဲ့အပြစ်သားတွေအားလုံးကိုရွေးနှုတ်နိုင်သောကေတင်ရှင်အဖြစ်ရောက်သွားတာလေအဲ့ဒါကြောင့်ပဲဖြစ်တယ်နော်လူဆိုရင်တော့ပဲရမယ်နော်နော်လူလူချင်းကယ်လို့မမြတ်နော်အားလုံးဒီနေ့မှတကားပိတ်ထားလေဟိုအပြင်ကနေဟမ်တော့ခတ်ထားလိုက်ထွက်လို့ရလားဟမ်အားနည်းနည်းအစွမ်းပြစီလို့နည်းနည်းနော်ဟလာနည်းနည်းလူရှိမှကြွားစင်လို့တွားပြီးတော့အာကိုဖွင့်မယ်ဒီဖွင့်မယ်လို့ပြောရင်ပြောမယ်လေဟမ်ကိုတကောက်လက်သီးနဲ့ထိုးပြီးခွဲပလိုက်မယ်လို့ပြောရင်ပြောမယ်အေးဒီအခန်းထဲကနေမင်းတို့အဲတကောက်ကိုလည်းမခွဲရဘူးနော်ဘာမှလည်းမလုပ်ခဲနဲ့ရအောင်ထွက်လို့ပြောရင်တော့ဘူးမတတ်နိုင်တော့လေဘူးတတ်နိုင်မှာဒီထဲမှာပိတ်ပြီးတဲ့လူအချင်းချင်းတော့ဘာမှမတတ်နိုင်ဘူးလေဆရာထွန်းမြတ်ကအပြင်ကနေတော့လေးဖွင့်လိုက်ရင်တော့အေးစေးထွက်သွားမှာပေါ့ဒီလိုပဲလူဇာတိကိုခံထားတဲ့လူအချင်းချင်းကကယ်လို့မရဘူးဒါပေမဲ့အပြင်ဘက်ကလူမဟုတ်တဲ့ဖျားရှင်စစ်ကလူဇာတိကိုခံပြုံးမှကယ်တင်ရှင်ရွေးနှုတ်သွားနိုင်တဲ့နော်အကြောင်းရင်းကိုချိန်တဲ့ခါမှာမိမရဲ့အမျိုးအနွယ်နော်ဒီကတော့မိမမှာအမျိုးအနွယ်မရှိဘူးမိမကယောက်ျားရဲ့နော်မျိုးကိုပဲဆက်ပေးရတာဖြစ်တယ်ဒါကြောင့်တားသမီးမှာနော်ဆရာဇွန်မင်းကိုဆရာပြတားတယောက်လုံးမေးပါဘာလို့ဇွန်မင်းမျိုးဆက်ဖို့တားမရှိဘူးဖြစ်နေတယ်ကျွန်တော်ကတယောက်ရှိတယ်နော်ကြည်မျိုးကိုဆက်ဖို့နော်ကျွန်တော်တားတယောက်ရှိတယ်အမိလျောက်ကတော့သူတို့ယောက်ျားနော်အမျိုးနာမည်ပျောက်သွားမှာပဲလေအဲ့ဒါလည်း Mrs. တွေဖြစ်သွားမှာပဲဟာကျွန်တော်တမီးတယောက်ကအဲသူ့ယောက်ျားနာမည် Steven တဲ့အခုတော့သူက Mrs. Steven ဖြစ်သွားပြီပေါ့ကျွန်တော်တမီးမဟုတ်တော့နာမည်ပျောက်သွားပြီ Steven ရဲ့အမျိုးပေါ့နော်ကျွန်တော်မြေးလေးကိုသူများလာကြည့်ဟဲ့ Steven ရဲ့တမီးလေးတမောင်ချင်ရဲ့အမျိုးလို့မပြောတော့ဘူးနော်ပျောက်သွားပြီဒါပေမဲ့သားကြရင်နော်ကျွန်တော်ခြေရနင်းမှာအဲ့ဒါမှအခုတော့ဆောင်းမတော့မသိဘူးပေါ့ဖခင်လုံးရင်လည်းဆောင်းပေါ့နော်အဖေကအခုတော့ဆောင်ဖြစ်လေ11နှစ်ပြီတော့ကျွန်တော်ဆောင်ခိုင်းမှာမဟုတ်ဘူးเนาะဘုရားသခင်ရွေးကောက်တယ်ဆိုရင်လည်းဘုရားရဲ့အကြံစီကိုဝန်ခံတယ်ဆိုရင်လည်းကြောက်ပေါ့เนาะမခံလဲပြတ်တယ်မရှိပါဘူးเนาะဘုရားနဲ့သွားပေါ့ဒါကြောင့်မိမရဲ့အမျိုးနွယ်လို့ပြောတဲ့အခါမှာသခင်ခရစ်တော်ကအပြူကညာကနေမွေးမယ်ဆိုတာကိုပြောခြင်းဖြစ်ပါတယ်လို့ပြီးတော့မှဘာလို့မလဲမိမရဲ့အမျိုးအနွယ်ကမွေရဲ့ခေါင်းကိုကျိတ်မယ်ကောင်းကိုကြိတ်နှိမ်နှင်းမယ်မွေကဖနှောက်ကိုကြိတ်မယ်လို့ပြောတဲ့ခါမှာမွေကဘာလုပ်မှာလဲပြန်လေခုခံမှာဖြစ်တယ်နော်မွေတွေ့ဘူးလားဟမ်မွေတွေ့ဘူးလားမွေကိုဘယ်လိုဖမ်းမလဲဟမ်ဟုတ်တယ်ခေါင်းကိုတစ်ခုနဲ့ဖိလိုက်ရင်ပြီးပြီနော်ဓာတ်နဲ့ခုတ်လို့ရှင်မွေကဓာတ်နဲ့ဘယ်တော့မခုတ်ပါဘူးလေလူကြီးတွေပြောဘာလို့ဓာတ်နဲ့ခုတ်ရင်အမိပိုင်းကကြံခဲ့ပြီးတော့အရှိပိုင်းကဆက်လာပြီးကိုယ်ကိုပေါက်သွားမှာကောင်းကောင်ဟောအမိအရာတစ်ခုခုနဲ့ဟောဖိလိုက်ရင်မွေကငြိမ်သွားတယ်ရှုံးသွားပြီဒါကြောင့်စာတန်ကိုအရှုံးဟောတိုက်ဖို့ရန်တခင်ခရစ်တော်ကလာတာဖြစ်တယ်ဆိုတော့လေဒီမှာတွေ့ရတယ်ဟောအဲ့ဒီအကြောင်းကိုတော့ကျောင်းပိုက်နှစ်ပိုက်ယောစနစ်31ဟောဖတ်ရအောင်လာတဲ့နှစ်15ပါတီပါကျောင်းကခရစ်ဝင်စနစ်31ရက်တွေ့ပြီလားဟုတ်ပါဟုတ်ပြီနော်ဟေရှုကဒါသူလေဝါကတိုင်မတက်ခင်မှာပြောတဲ့စကားအခုလောကကိုအစိုးရတဲ့မင်းဖြစ်တဲ့စာတန်ကအပြင်ကိုနှင်ထုတ်ခြင်းမကြာခင်မှာခံရမယ်ဘယ်အချိန်မှလဲလေဝါကတိုင်ပေါ်မှာငါကမြေကြီးမှခွာ၍မြှောက်ထားခြင်းခံရတဲ့အခါမှာလူတွေကိုငါထောင်ကိုဆွဲမယ်လို့အောက်မှာသူကဆက်ပြောတယ်ခရစ်တော်လေဝါကတိုင်တက်လိုက်တဲ့အခါမှာစာတန်ရဲ့ခေါင်းကိုနော်နှိမ်နှင်းလိုက်တာလောကကိုအစိုးရတဲ့မင်းကလောကတွေကနှင်ထုတ်ခြင်းခံရမယ်လောကကိုဆက်ပြီးအုပ်ဆိုးလို့မရတော့ဘူးဆိုတာအော်ပြောတာဖြစ်ပါတယ်လို့ကိုလိုသဲ2 15မှာလဲနော်ကြည့်အောင်ဟုတ်ပြီဟာပါတွန်းမြတ်
ထို့မြတ်အာနာစေများကိုလူယူလျင်ထင်ရှားစွာထုတ်ပြ၍လက်ဝါးကတိုင်တော်အပြင်အောင်ပွဲကိုခံတော်မူပြီ။နော်အထို့မြတ်အာနာစေဆိုတာကောင်းကင်မှာအစိုးရတဲ့နတ်ဆိုးတွေနော်အုပ်ဆိုးနေတဲ့နော်စာတန်ရဲ့နော်အာနာစေတွေကိုလက်ဝါးကတိုင်အပြင်လူယူပြီးတော့မှအောင်ပွဲကိုခံပြီလို့နော်ဒီမှာရေးထားတယ်ဒါကြောင့်မိမရဲ့အမျိုးနယ်ဖြစ်တဲ့နော်သူကမွေရဲ့ခေါင်းကိုကျိတ်မယ်လို့ပြောခြင်းဒီသခင်ခရစ်တော်ကစာရန်ကိုအနိုင်ယူမယ်စာရန်ကပြန်လေခုခံမှုပဲเนาะစာရန်ကမတွန်းလာနိုင်ဘူးကာကွယ်လို့ပဲရတယ်လို့เนาะဖနှောင့်ကိုပြန်ချိန်မယ်ဆိုတာเนาะခေါင်းထိမှတော့ဟုတ်လားခေါင်းထိမှတော့ဒီမူရဲ့ဘာမှမတတ်နိုင်တော့ဘူးပြန်ပြီးတော့เนาะဖနှောင့်ကိုကြိုက်မယ်ဆိုတာနောက်ဆုံးသူလုံနိုင်တဲ့ဟာလေးပဲဒါကြောင့်သခင်ယေရှုကစာရန်ကိုလက်ဝါးကတိုင်အားဖြင့်အနိုင်ယူမယ်ဆိုတဲ့ဘုရားသခင်ရွေးနှုတ်ခြင်းအစီအစဉ်ကိုเนาะဒီမှာဖော်ပြထားတာဖြစ်ပါတယ်လို့အခု3:15 ကြာရင်เนาะပြန်စမယ်အခု3:10 မိနစ်ရှိပါပြီလို့เนาะတနားရှိပြီကျွန်တော် break လုပ်အောင်လို့เนาะ